ောက်ရွာဆိုတော့လေလွမ်းလိုက်မယ်ချင်းအညာမီးကိုเจ้าหนอรอชีตาดนา
young ali bouda ko lo san pe yin le phu dwe ya la ti bada we gi yahan mya song ni pa wa pi ma wa ma tha do man la dai na kwa ta la min ji ji da do mya phit ja go no bada we gi a mi shi yahan na tong nyai do di Bora Goro Mia Ji Sanbeya Zedewon Jiao Nodo Kumyo Goroya Chua Chiyo Mulari ကိုယ်တော်မြတ်ကြီးညင်တော်မူသောအခါနောင်ကာလ၌သုံးရသောဒါနာစီပင်ကျွမ်းပါစေခြင်းမှာအနုဇာနာမိဘိက္ခုဝတ္တံဝတ္ထနာဘိက္ခုနာကထိနာလူရွေ့ယဟန်ရှင်လူအပေါင်းတို့အားကထိန်သင်္ကန်းလူတန်းကြီးကိုခွင့်ပြုတော်မူလေသည် တာဘာဝဒုံလဘောလို့ဟောတော်မူပါတယ်
ตาเมียเยอัตตะตะคณะบวชดาคาเวตัตตวะชินจินเสยตุจีอยู่บากวยเสสันเนเยเมเมตตาโกต้องมุ่งทามะญูเนเตยะเปมะโซกงอเปหลุจินเตยะมะมาสีเนกวยอยู่ตาเมียเยอัตตะตะคณะบวชดาคาเว ตัตวะชินจินเสยตุจีอยู่บากวยสัสสันเนเยเมเมตตาโกต้องมุ่งทามะญูเนเตยะเปมะโซกงอเปหลุจินเตยะมะมาสีเนกวยโยนิโตมะนะติกรอโตอ้อจารอมุเรติงซวาสิทธาก้องญัตตุญา ตาเมียเยอัตตะตะคณะบวชดาคาเวตัตตวะชินจินเสยตุจีอยู่บากวยสัสสันเนเยเมเมจิตตาโกต้องมุ่งทามะญูเนเตยะเปมะโซกงอเปหลุจินเตยะมะมาสีเนกวยโยนิโตมะนะติกรอโตอ้อจารอมุเรติงซวาสิทธาก้องญัตตุญาอะกุโตเตยะชะเล่งตะเกเมาเนเมจิอาญะสีบวยจิตตอตุเยอะสินต้องจินบากวย ฉันกานี่หลุดายหลุดไม่หลุดาป้าหลุดเพราะว่ามาอเส้นเพียงพี่ตะสาดี
Thank you.
ရန်တရားတော်ကြီးလူနဲ့ဓမ္မပေါင်းတတဝါမကျန်ကြီးတန်ត្រာဟုရှင်ညလူချဲဝဲကုသိုလ်ရှင်များပြကြသည့်ဥကျော်မြင့်ဒေါ်ဝင်းကြီးမြာဦးစီထင်းရဲ့ရောင်းဝယ်ရင်းနဲ့ဥလက်ရွှေဒေါခင်ဝင်းကြီးတို့ဟာအမှုထားလျက်ကိုမျိုးဝင်းကျော်မတ်စင်မာနွယ်တမီမတ်တစင်မျိုးထက်မိသားစုများမှဆရာတော်ဘုရားအားသင်္ကန်းနှင့်ပစ္စည်းစုံပါဝင်သောချင်းနှင့်ဓမ္မပူဇာလူတော်ငွေ15သိန်းကျပ်အားကြွရောက်လူတန်းပေးပါရန်လေးစားစွာဖိတ်ကြားအပ်ပါれခမညာတရားဝဲကုသိုလ်ရှင်များ၏လူတန်းမှုအားသာဓုနုမောဒနာခေါ်ဆိုတော်မူကြပါခမညာသာဓုသာဓုသာဓမ္မပူဇာ15သိန်းကျပ်ကပ္ပိယထံလူရန်ပေးပါခင်ဗျာဓမ္မပူဇာလူရန်မှုဟာသာဓုနုမောဒနာခေါ်ဆိုတော်မူကြပါခင်ဗျာသာဓုသာဓုသာမန္တလေးမြို့ဈေးကျော်တော်ခွန်နမတ်ယုံသုဘောင်းမဟာကတိန်တော်အသိဉာဏ်မှဆရာတော်ဘုရားအားသင်္ကန်းနှင့်ပစ္စည်းစုံပါဝင်သောချင်းနှင့်ဓမ္မပူဇာလူတော်ငွေတသိန်းကျပ်လူရန်ရန်အတွက်ကတိန်တော်နိုင်ငံကကုဆန်ငွေမှကြွရောက်လူရန်ပေးပါရန်လေးစားစွာဖိတ်ကြားအပ်ပါれခမညာကတိန်တော်အသိဉာဏ်ဤလူရန်မှုဟာသာဓုနုမောဒနာခေါ်ဆိုတော်မူကြပါခမညာသာဓုသာဓုသာဓုဓမ္မပူဇာလူတန်းမှုဟာသာဓုလူမောဒနာခေါ်ဆိုတော်မူကြပါခင်ဗျာသာဓုသာဓုသာဓုရှင်ညတရားတော်နာကြောက်တော်မူလာကြသည်ဓမ္မမိတ်ဆွေသူတော်စင်များမှာပေါင်းစု၍လူတန်းအပ်သောဓမ္မပူဇာလူတော်ငွေ၅သိန်းကျပ်လူတန်းရန်အတွက်ဈေးကျော်တော်ခွန်နမတ်ယုံကထိန်တော်နာယကဥွှေမှကြွရောက်လူတန်းပေးပါရန်လေးစားစွာဖိတ်ကြားအပ်ပါれခမညာဓမ္မမိတ်ဆွေသူတော်စင်များ၏လူတန်းမှုအားသာဓုနုမောဒနာခေါ်ဆိုတော်မူကြပါခမညာသာဓုသာဓုသာဓုသာသနာတော်နှစ်2558ခုနှစ်လူတော်ဟာခောစာတက္ကရ1386ခုနှစ်တတင်းလေးတို့လာစာ9ရက်ခရစ်နှစ်2014ခုနှစ်စက်တင်ဘာလ30ရက်အင်္ဂါနေ့ညချမ်းချိန်မန္တလေးတိုင်းဒေသကြီးမန္တလေးမြို့အောင်မြေသာဆန်မြို့နယ်62လမ်း24လမ်းနဲ့25လမ်းကြားဝိဝေဇဝါဒီစာသင်္ဍာကြီးအတွင်း၌ဆင်းရဲခြင်းပပူဇော်သောမန္တလေးမြို့ဈေးကျော်တော်ခုနှစ်နံပါတ်ယုံစုပေါင်းမဟာကတိတော်အသင်းကြီး၏250ပြည့်
ชีวิตอธิมาพิสิญจิบาบูชาต่อธรรมะตะเวนเวยินดีญาธรรมะทานามาดีโลชิญญาဖြစ်ကြကုန်တော်ဥจ่อမြင့်ทวินจีญาโอสีท่านเนี่ยยางเวยีเนี่ยอุละชวยดอกินเวยีโตอ่ะอมุทาอยู่โกမျိုးวินจ่อมัสเซมาหน่วยตะมีมัตตะเซမျိုးแท้มีตาสุรก็นี่พี่รอมาดีสิญจิบาอยู่နေနေရမှာတရားတော်သာကြောက်လာကြကုန်သောဓမ္မဆွေတော်မျိုးတော်ပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့အောင်စုညီညာဆင်ရခြင်းပါပူဇော်သောဓမ္မသဘင်ဝဲဟောကြားအပ်သောခေါတကနိကေဓမ္မပဒပါဠိတော်မှာဟောရရှင်တော်မြတ်ဟောကြားတော်မူခဲ့သောလာဇာနတ်သမီးဤဇဝတ္ထုကိုအခြေခံတာဇာစဉ်ဟောကြားအပ်သောခဏခဏပြုတ်ပြီးကြအမိပေးတော်တရားတော်ပြိတ္တပါတရားခဏခဏပြုတ်ပြီးကြဆိုတဲ့တရားနဲ့ဓမ္မဒါနပြုပါမယ်ဒါကြောင့်တရားတော်ကိုမောကြားမိမနာကြားမိတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုဏ်တော်တရားတော်မြတ်ရဲ့ဂုဏ်တော်သံဃာတော်မြတ်တို့ရဲ့ဂုဏ်တော်များကိုတည်ကျွဖွဲ့ဆိုထားတဲ့ကာရတော်မြတ်ကိုရွတ်ဆိုပူဇော်ပြီးတော့ဘုန်းကြီးတို့ဓမ္မသဘင်ဖွင့်ပါမယ်။အာလုံးသောဓမ္မဆွေတော်မြို့တော်ပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့ကလည်းပဲလက်အိုလေးတွေကြီးမျက်လွှာလေးတွေချထား။တရားနာနေတဲ့အချိန်မှာတတိဘုံများကိုပိတ်ထားပြီးတော့ငြိမ်ငြိမ်သက်သက်နာကြားပူဇော်ကြရအောင်။ဘုဒ္ဓလောကေသမုပ္ပနောဟိတာယသဗ္ဗပါဏိနံဓမ္မောလောကေသမုပ္ပနောဒုက္ခာယသဗ္ဗပါဏိနံသမ္မောလောကေသမုပ္ပနောပုညကိတ္တံအနုတ္တရံဣတိနာသစ္စာဝစေနာဒုက္ခိတာဟောတုသာတောဘုဒ္ဓောအရဟတစုတယံပုဂ္ဂိုင်းဒုနိုင်မမြင်ဂေါရမဖျားရှင်ကိုရောမြတ်ကြီးသည်သဗ္ဗာနိနခသိမ်းများစွာသတ္တဝါတို့၏ဟိတာယလောကီလောကုတ္တရာနဗျာသောအစီအပွားအလို့ငါလောကီလူပြေနယလောကတအတွင်း၌သမုပ္ပန္နောကောင်းစွာမသွေပွင့်ထောင်းပေါ်ပေါတော်မူလာပါ၏ဓမ္မောမလီတံဖိုလီတံနိဗ္ဗာန်ပရိယဝုစွာသောအမြတ်ထောထားဆေဝါသောတရားတော်မြတ်ကြီးသည်သဗ္ဗာနိနခသိမ်းမြာစွာသတ္တဝါတို့၏ဒုက္ခယကိုချမ်းသာဖို့ယစိတ်ချမ်းသာဖို့ယဒီဘဝချမ်းသာဖို့ယဘဝတန္တရာချမ်းသာဖို့ယအလိုငါလောကေလူပြေနယလောကတအတွင်း၌သမုပ္ပန္နောကောင်းစွာမသွေပွင့်ထောင်းပေါ်ပေါတော်မူလာပါ၏သံဃောမကထံလီယောဖလထံလီယောစွာသောရှိရသောအရိယသံဃာတော်မြတ်နှင့်တကွာ
Yakula shi te bo dangaro shimya bhaundo di. Dava bani na khademya swadata wado I. Anodara adumashi myala swado. Onya kheda gaumu myuru saibyo jejaya leya migao nita pwe. Loge lubye naya logada adwinai. Tamobhano gaunzwamadwe bwentampo bhakto mulavavi. Idena desa ozena ido noda bhato bhyam yue. Homa swabhyo soyado banama desa zagajam. Dado ho deyachikhen sikawin jakundo dinduro zin diyana parida abhanduti. Tukhida andare bhyabhya siwadalaya. Seiza shwela vambadata chanda jenshi jagondi hondu pshijava zikondati. Nido kaza goi sejen seisejen. Kose nabaru I siyeje uswado siyeje abau domale ke wija gondi hondu pshijava zi gondati. Nivayasa adanu wadabi baranu wadabi. Danda bi dhokadi bi asa shikondo. Makaundo bi abhavundo male kiwi ja gondi hondu pshidya vasi gondadi. Nito gasa manyo mame dago shenyue. Soye manau jauja bu sui ngô chui jen do ma le kim vi ja gondi hondu pshi ja vasi gondadi. Hondu yaku swato disa saka ne bolo ato mitta da shing vado jau. Achei maja gozi go ngap shido munai java zigo dadi. Chanda dalo, tada dalo thai bido nane mare, padaya le. Khanna, khanna, yupi ja. Bhunyase purito kariya kariya nam puna punam. Dhammi sana gaira dhatu kho bhunyata osayo. Bhunyase purito kariya kariya nam puna punam. Dhammi sana gaira dhatu kho bhunyata osayo. Bhikkhave paritta liva chitta chitta mido. Purito yaujyati va amyogaunta yarana amyogaunta mi yaranati. Bhonya kudo kaumuko se kaira akevimya yuge nyam. Namimi bhyulaite to kaumu kudo go. Buna buna ajenya kaga wa khana khana kaira piyuya I. Dhammi mimi piyulaite to kudo kaumu kanai.
Sādhāṁ amyērā nidhā vāṁ yāo yu nījīṁ Sādhāṁ nidhā vāṁ yāo yu nījīṁ Khanā khanā bhyūlāo me lo Lōlā variyā ādhau chengo Kayi rātā bhyūlīyā yī Kīngārāna avē jāo jāo nī humogā Pohnyatā kūtā kāo mo yī ōsayā Nīrāi nīrāi dōvā yu nījīṁ dī Dukha bhava chantam yosone nipan chantam yosone Dukha bhava chantam yosone nipan chantam go yatnai bhabi yi Yidhi to bhagava bhuna chaupa dhakhen bhyasin guramya jidhi Aosa ha karuna shetwa ha mita abhyen Meijara muge bhabi dhati Bhūnyese bhūrita gaira gaira nam bhūna bhūna Pritai dhikāda pālīma bhūra shindomya Pohiro alauna tattavāri adva sakāgu pyoyin tonggonda mingke bhāre Pritai pohiro alauna adva bhūra shindomya dhikāda pālīma sakābana khomai Tonggome mene เดี๋ยวที่สกาตรงก็พ่อนี่ก็ปาลีเนี่ยญาติมาเนี่ยต้วยพี่တော့ตะคอนญ์นาเลอ๋อရှင်းပြီးမယ်နံပါတ်1ကပုံဉ္စေပုရိတော်ကိရာကိရာနာပုဏ္ဏပုဏ္ဏเนี่ยချက်သားချက်သမီးတို့ငါဘုရားရဲ့သာသနာကိုကြီးညိုလေးစားတန်ဖိုးထားတဲ့အမျိုးကောင်းသားတယောက်ဓမ္မဖွင့်အမျိုးကောင်းသမီးတယောက်ဟာ ကုသိုလ်ကောင်းမှုတစ်ခုကိုပြုခဲ့ပြီးဆိုရင်ပရိသတ်ရေပါကိုပြုနေတာလားပြုမလို့စဉ်းစားနေတာလားဘာလို့တာလဲကုသိုလ်ကောင်းမှုတစ်ခုကိုပြုခဲ့ပြီးဆိုရင်နဲ့နံပါတ်1စကားလေးကလာပြီးအဲ့ဒီကုသိုလ်ကောင်းမှုကိုပရိသတ်ခဏခဏပြုပေးကြပါ ยัสวาพะยะเม็งเนี่ยสกาปริตัยปิゅไปได้กุตุกามุก็บาลุ่ยมาเลยตะค้นยะพี่เนาะบุญญินเสปุริโตกะยิราณังปุณณปุณณังฉินทาฉิตตมิโตงาพะยะยะทาธนาโรญัจจีเนตุ่ยเดอไคตะเลมาตินโตติกุตุกามุตะโกก็ปิゅแกปิ๋ไปโซยิงอีเอริกุตุกามุก็ปริตัยพะยะบาเม็งเนี่ยเปาะจะบาอู ขณะขณะอยู่ไปจักบานัมเบอร์1ก็ตัมมิสันดังกยิราธาเอริอยู่ไปได้กุตุกามุอบอมาเลยเป็นเปลี่ยนต้วยไปไปส่วนเนี่ยปริตัยเนตตณีได้สิทธิ์จีลินีได้สิทธิ์วันตาลีได้วันตาณีได้สิทธิ์ทาลีเป็นผิดไปปริตัยบาสิทธิ์ทาไปอ่ะมั้ย ပြုတ်ပြီးတဲ့ကုသိုလ်ကောင်းမှုရဲ့ပေါ်မှာပြန်တွေးတိုင်းနှစ်သက်ကြည်နူးဝမ်းတာနေတဲ့စိတ်ထားလေးနဲ့နောက်တစ်ပါးဆက်လို့ရမလဲဆိုရင်ဟောဒီကုသိုလ်ကောင်းမှုကိုငါခဏခဏပြုတ်နိုင်အောင်ကြိုးစားအောင်မယ်ဆိုတဲ့လုံးလဝရိယကိုလည်းမင်းတို့ခဏခဏပြုတ်ပြီးတော့ကြိုးစားအားထုတ်ကြပါပြိတဲ့ပြုတ်ပြီးတဲ့ကုသိုလ်ကောင်းမှုပေါ်မှာဘယ်လိုစိတ်ထားရမလဲ จีนุวันตาได้สิทธิ์ทาลีทายะมั้ยเปียวดีสิ่งนี้ทายออกเนี่ยปี้มะล่ะไม่ปี้ได้มุเนี่ยจีนุวันตาได้สิ่งนี้เนี่ยบาลุ่ยออกมั้ยเลยซินหาดีโนกุตุกองมุမျိုးတော့งาနောက်แท้อจิญญ์คังก็ลุ่ออองจูซาลุ่นแหนอองจูซาอุ้มมาเบ้ซุจูซาနေได้ลุงละวริยะก็เลยมิ้นโนขณะๆจูซาอัธทุบปี้တော့ปิゅจาบาโกขณะๆ လုံးလဝရိယကိုလည်းခဏခဏပြုတ်ပေါ်ရန်အတွက်ကြိုးစားအားထုတ်ကြတယ်။နံပါတ်3စကားကြတော့ပရိသတ်ရေ။ဖခင်၊သူမိမ့်တဲ့စကားကိုပြန်ရှင်းပေးလိုက်တယ်။ငါဖခင်ဘာကြောင့်မိမ့်တာလဲဆိုရင်ကွာတဲ့။မင်းတို့ရဲ့တန်တန်မှာကုသိုလ်ကောင်းမှုတွေနေတိုင်းနေတိုင်းတိုးပွားနေရင်တဲ့။မင်းတို့မျှော်လင့်ထားတဲ့ဘဝချမ်းသာမျိုးစုံတိုးနေတာနဲ့အတူတူပဲ။ အဲ့ဒီကနေမပြီးသေးဘူးမင်းတို့လိုချင်တဲ့နိဗ္ဗာန်ချမ်းသာရဖို့ရန်တိုးနေတာနဲ့အတူတူပဲ
ရှင်းလားကြံပြောမယ်နော်ချစ်သာချစ်သမီးတို့ကုသိုလ်ကောင်းမှုကိုပြုပြီးပြီဆိုရင်ခဏခဏပြုပေးကြပါအဲ့ဒီပြုပေးတဲ့ကုသိုလ်ကောင်းမှုကိုဝမ်းသာကြည်နူးလေးတဲ့ဝမ်းသာကြည်နူးတဲ့စိတ်ထားလေးနဲ့ဟောဒီကုသိုလ်ကောင်းမှုကိုငါခဏခဏပြုအောင်ပြုနိုင်အောင်ကြိုးစားအောင်မယ်ရေလို့ထပ်တန်တဲ့ဝရိယတရားကိုလည်းခဏခဏကြိုးစားအားထုတ်လို့ပြုပေးကြပါငါဘုရားဘာကြောင့်ဒီစကားကိုမိန့်တာလဲဆိုရင်နဲ့မင်းတို့ရဲ့တဏ္ဍာမှာကုသိုလ်ကောင်းမှုတွေနေတိုင်းနေတိုင်းတိုးပွားနေတယ်ဆိုရင်မင်းတို့ရှာနေတဲ့ဘဝချမ်းသာတွေတိုးပေါ်ရန်ပြုနေတာပါပဲမင်းတို့မျှော်လင့်ထားတဲ့ဘဝချမ်းသာရဲ့အမြင့်ဆုံးချမ်းသာနိဗ္ဗာန်ကိုရနိုင်လို့ပါပဲရှင်းတော့ပြီလားဒါဆိုရင်ပရိသတ်ရဲ့ကုသိုလ်ကောင်းမှုကိုခဏခဏပြုပေးကြဆိုတဲ့ဘုရားမိန့်တဲ့စကားသည်တို့အလုံးချမ်းသာဖို့လားဆင်းရဲဖို့လားအဲ့ဒီကုသိုလ်တွေပြုပြီးတော့နေတိုင်းတိုးပွားနေတို့အတွက်ချမ်းသာတွေတိုးနေတာလားဆင်းရဲတွေတိုးနေတာလားကဲဒါဆိုရင်တို့တရားနာပရိသတ်ဘုန်းကြီးမေးပါအောင်မယ်ဒီထဲမှာချမ်းသာကိုလိုချင်တဲ့လူတွေလားဆင်းရဲကိုလိုချင်တဲ့လူတွေဩချမ်းသာကိုလိုချင်တယ်။ဒီဘောင်ချမ်းသာကိုလိုချင်တာကဒီဘဝအိုးအိမ်တိုက်တာစိမ်းရွှေငွေတွေချမ်းသာချင်တာလားနိဗ္ဗာန်ချမ်းသာကိုလိုချင်တာလား။ဘာလဲ။ဩဒီဘဝ no problem ဟုတ်လားဒီဘဝ no problem ဟုတ်လားဒီဘဝချမ်းသာတာမချမ်းသာတာအရေးမကြီးဘူးပေါ့လေ။ဩဒါဆိုရင်ကိုချမ်းသာနေတာတွေကိုအရေးမဆိုင်ဘူးပေါ့။ I don't care.ဒါဆိုရင်ပြိဿယ်ခင်ဗျားတို့အခုကျုပ်မြင်ရနေတဲ့တချို့ငကကြီးတွေလက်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 နေ။ခင်ဗျားပြိဿယ်အဲ့ဒါကြီးတွေကချမ်းသာလို့ပန်ထားတာလားဆင်းရဲလို့ပန်ထားတာလား။အော်ဒါဆိုအဲ့ငကကြီးမြန်ပြုတ်သွားမယ်ဆိုရင်စိတ်ဆင်းရဲပါမလား။ဆင်းရဲဦးမလား။မဆင်းရဲဘူး။ဘာလို့ကျင်တာလဲတို့ပြိဿယ်ကနိဗ္ဗာန်ဒီငကတစ်ဖက်တရွတ်ဘာမှစဉ်းစားစရာအကြောင်းမရှိဘူးဟုတ်တယ်မလား။ဒီလေဘေးကဆွေကြိုကြီးစဉ်းစားအောင်မလား။တို့ပြိတ္တကဘာလို့ကျင်တာလဲ။ဘာလို့ပါတဲ့။ဒုတိယနာပြိတ္တတွေလိုချင်တဲ့နိဗ္ဗာန်ချမ်းသာကိုဟောဒီကိုယ်တော်ကတထိုင်နေနဲ့ရအောင်ပြီးမှဒုပြိတ္တကကျုပ်ကနိဗ္ဗာန်မလိုချင်တဲ့အတွက်အဲ့ဒီငကတ်တွေလက်ကောက်တွေဆွဲကြိုးတွေချွတ်ပြီးတော့ကျုပ်ကိုယ်သာပြေးလိုက်ဟုတ်လား။ဒီကနိဗ္ဗာန်နဲ့ငကတ်နဲ့လဲမှာပဲဟုတ်လား။ဟမ်အဲ့တော့ပရိသတ်ရေဘုန်းကြီးတို့ဘာပဲပြောပြောဒါဘုန်းကြီးကျေနပ်အောင်ပြောနေတာပါလူတိုင်းလူတိုင်းဘဝမှာပညာကြီးချမ်းသာစီးပွားကြီးချမ်းသာရာထူးကုန်သည်ချမ်းသာမလိုချင်တဲ့လူရှိလားဒီတိုင်းရောရှာမနေဘူးလားဒီမှာလေထညက်ကုမ္ပဏီဖွင့်ပြီးတော့ရှာနေတာဘာလိုချင်လို့လဲဘဝချမ်းသာလိုချင်လို့ဘုရားဘာသာဝင်တွေဖြစ်တဲ့အတွက်ဘဝချမ်းသာလေးနဲ့ရက်သွားသလားဘယ်ချမ်းသာဒီမျိုးဟောဒီဘဝကြီးကနေသေဆုံးလို့သွားလို့နိဗ္ဗာန်မရသေးဘူးဆိုရင်လေနိဗ္ဗာန်မရခင်စကြမှာလူချမ်းသာလဲလူချင်းပဲနတ်ချမ်းသာလဲလူချင်းပဲဗြဟ္မာချမ်းသာလဲလူချင်းပဲမလူချင်းဘူးလားတကယ်သာရမယ်ဆိုရင်ဒုပရိသတ်တကယ်မျော်လင့်ထားတဲ့နိဗ္ဗာန်ချမ်းသာဒီတဘဝထဲနဲ့ရမယ်ဆိုရင်လေဘာဖြစ်တယ်လူချင်းတာပါပဲဒီတော့အာလုံးသည်ချမ်းသာကိုရှာနေရတာဖြစ်တဲ့အတွက်ကြောင့်နဲ့မြတ်စွာဘုရားမိန့်တဲ့စကားလေးပြန်ပြောမယ်မင်းတို့အဲ့ဒီဘဝချမ်းသာမျိုးစုံနဲ့နိဗ္ဗာန်ချမ်းသာမျိုးစုံတကယ်လိုချင်နေဆိုရင်ကုသိုလ်ကောင်းမှုပြုပြီးရင်ပြိဋ္ဌာန်ရင်ဘယ်လိုပြုရမှာလဲခဏခဏပြုပေးကြတဲ့ပြိဋ္ဌာန်ရင်ဘယ်လိုပြုဟုတ်ပြီဒါဆိုရင်ကုသိုလ်ကောင်းမှုလို့ပြောလိုက်တာနဲ့တို့ပြိတ္တပြုရမယ်ကုသိုလ်တွေဘယ်နှမျိုးလောက်ရှိလဲပြောပါဦးဟမ်ပြောတော့ချမ်းသာခြင်းနဲ့ဆိုပြုရမယ်ကုသိုလ်ကောင်းကိုဘယ်နှမျိုးလောက်ရှိလဲဟောပရိယတ်တိလမ်းစဉ်နဲ့ပြောရင်ဒါနရင်သီလရင်ဘာဝနာရင်ဟောသူကစပြီးမှလိုက်တာအမှန်မဆိုပြောပါဦးဒါနရင်သီလရင်ภาวนาเยปฏิปัตติอัจจลันเซนเนี่ยပြောတော့ဘာရဲ့ဘာရဲ့အဲ့ဒါရဲ့ဟွာရဲ့ဒီဟာရဲ့လားပฏิปัตติอัจจลันเซนเนี่ยပြောတော့ပြိဿယေဒါနပြုသီလရဲ့သမာဓိရဲ့ပညာရဲ့ယောဒါမဲ့
မြတ်စွာဘုရားသာသနာတော်မြတ်ကြီးနဲ့တွေ့တဲ့အချိန်မှာပရိသတ်ရေကုသိုလ်ကောင်းမှုလို့ပြောရင်ဒါနကောင်းမှုကုသိုလ်ရှိမယ်သီလကောင်းမှုကုသိုလ်ရှိမယ်ဘာဝနာကောင်းမှုကုသိုလ်ရှိမယ်ဒါကပရိယတ်တိလမ်းစဉ်ပိုင်းကပြောတာပฏิပတ်တိအကျင့်တရားပိုင်းကပြောရင်သီလကောင်းမှုကုသိုလ်ရှိမယ်သမာဓိကောင်းမှုကုသိုလ်ရှိမယ်ပညာကောင်းမှုရှိမယ်ဘယ်နှမျိုးအနည်းချုပ်လိုက်တော့ပရိသတ်ရေနှစ်ခုပေါင်းလိုက်တော့ဘယ်နှမျိုးပဲကျန်ဒါနရေသီလရေသမာဓိရေပညာရေဟုတ်တယ်မလားဒီကနေ့ညာမျိုးဆိုရင်တော့ပြောပေါ့ပြောလို့ရတာပဲတရားနာတဲ့ကုသိုလ်ရေဝေယဝိဇ္ဇဆောင်ရွက်ရတဲ့ကုသိုလ်ရေအကုန်လုံးပရိသတ်ရေပြောနေတာတော့ကုသိုလ်ကောင်းမှုလို့ပြောလိုက်ပြီဆိုရင်အဲ့ဒီဒါနသီလသမာဓိပညာထဲမှာအကုန်လုံးတစ်မျိုးမဟုတ်တစ်မျိုးပါမသွားဘူးလားပါသွားတယ်ပြီးတော့ဒုတိယနာပရိသတ်ဒါနသီလသမာဓိပညာလို့ပြောလိုက်တဲ့အတွက်ကြောင့်မြတ်စွာဘုရားမိန့်လိုက်တဲ့ပုံညဆိုတဲ့မင်းတို့ကုသိုလ်ကောင်းမှုကိုပြုပြီးရင်ခဏခဏပြုပေးကြဆိုတဲ့စကားကိုပြောရင်နောက်ထပ်ချက်လိုက်တဲ့အခါချင်းသားချင်းသမီးတို့မင်းတို့သင်္ဃဘုရားရှင်ရဲ့သာသနာတော်မြတ်ကြီးနဲ့တွေ့တဲ့အချိန်မှာဒါနကုသိုလ်ပြုပြီးပြီဆိုရင်သီလကုသိုလ်စောင့်တည်ကျင့်သုံးပြီးပြီဆိုရင်သမာဓိကုသိုလ်ပွားများအထောက်ပြီးပြီဆိုရင်ပညာဝိပဿနာဉာဏ်ပညာရိစတင်လို့ရခဲ့ကြပြီဆိုရင်ပြိတ္တေဘာလို့ရမယ်ခဏခဏပြုပီးကြပါပြောခဏခဏပြုပီးကြတဲ့ဘာဖြစ်လို့လဲဆိုရင်ပြိတ္တေပုထုဇဉ်ရဲ့သဘာဝကျွတ်တော့မြန်မာလူမျိုးတွေအဓိကဖြင့်မြန်မာလူမျိုးလို့ပြောလို့မပြည့်စုံမြန်မာနိုင်ငံနဲ့တကွကမ္ဘာမှာရှိတဲ့ဗုဒ္ဓဘာသာဝင်အားလုံးသည်ဘုရားရဲ့ဝါဒကပရိသတ်ရေခန္တီနဲ့မေတ္တာကိုအခြေခံထားတဲ့ဝါဒဖြစ်တဲ့အတွက်ကြောင့်ပုထုဇဉ်ဖြစ်လို့ဒေါသရှိတုံးတာဆူဟဲဆဲတိုက်ရင်ခိုက်ရင်ဆန္ဒတွေပြရင်နဲ့လှုပ်တာပရိသတ်ရေသိမကြဘူးတလားမပြေဘူးတိက္ကစိတ်လေးနဲ့မေတ္တာစိတ်လေးနဲ့ဩဘယ်တက်နေနောက်ဆုံးကျတော့ဩကံတရားပေါ်ပရိသတ်ရေလျှော့သွားလိုက်တာတဲ့ကျော့သွားလိုက်တာပရိသတ်မကြည်နဲ့လို့ဖြစ်တဲ့ဒေါသတော်ဒေါပရိသတ်ကအကြာကြီးမမွေးဘူးမွေးလားမမွေးလားမမွေးဘူးပရိသတ်ရေဖြစ်တုန်းခဏပဲမြန်မာလူမျိုးမှာတကယ်ကောက်ယုံမိဒေါသဗုဒ္ဓဘာသာဆိုရင်ကောက်ယုံမိဒေါသပဲအဲ့တော့ပြောချင်တာကအဲ့ဒီအနိစ္စဒုက္ခအနတ္တနဲ့ဖြည့်တတ်တဲ့အကျင့်တွေကလေလောဘဒေါသမောဟမှာလည်းဖြည့်တတ်တယ်လို့တော်တော်များများကုသိုလ်မှာလည်းပဲအဲ့ဒီလိုစိတ်တွေပါမလာဘူးလားဆွမ်းလေးတရက်လောက်လောင်းပြီဆိုရင်အင်းဒီလတစ်ကြိမ်ဆိုတော့မဆိုးပါဘူး तू ကလောင်းတာတည့်ရတမနဲ့လောက်ဘုံဆုံးလေးလောင်းတာအင်းဒီညဆုံးလေးတည့်ရတော့လောင်းပြီးသွားပါဒီလအတွက်တော့မဆိုးပါဘူးနောက်လကြမှာဆိုပရိသတ်တလဘယ်နေရရှိလဲ30ခင်ဗျားတို့တလမှာတည့်ရပဲထမင်းစားတာလားဘယ်နေရစားလဲအင်းအေးရှိကြတယ်ဘုန်းကြီးကတလမှာတည့်ရနေပဲပြီးသွားသလိုလိုဟာလားပရိသတ်ကုသိုလ်ကောင်းမှုမအောင်အဲ့ဒီလိုရောင်ရဲတတ်တဲ့စိတ်တွေနဲ့ရက်ထားတာတွေဖြစ်ဘူးလားမဖြစ်ဘူးလားတော်တော်များများဖြစ်ပါတယ်ဒါကြောင့်ပရိသေဒါနာကောင်းမှုပြုဝေဆိုရင်ဆွမ်းသင်္ကန်းကြောင့်စီပစ္စည်းလေးပါးတွေလှူလိုက်ကြတာဆွမ်းအလိုလိုတမ်းပြီးတဲ့ပုဂ္ဂိုလ်ကလည်းငါဒီလာတော့ဆွမ်းကောင်းမှုတော့ပြီးပြီဆိုပြီးတော့ယထတတ်ပါတယ်သင်္ကန်းလေးတစ်စုံလှူပြီးပြီဆိုရင်လည်းပရိသေငါသင်္ကန်းအလိုလေးလှူလိုက်ရတယ်ဟုတ်လားပြီးရင်ပြောတော့မှငါမစ္စည်းမကိုရင်ဆရာတော်ငါသင်္ကန်းလှူလိုက်တယ်အဲ့ဒါအဲ့စကားကြီးဘလို့ပလောင်ပြောပြီးမိစိမခွင်ဆရာတော်မနှက်ဖန်လည်းမပြန်သေးဘူးတပတ်ခါလည်းမပြန်သေးဘူးအဲ့ဒါလည်းသိတယ်သို့တော့ဟဲ့ဆရာတော်မပြန်သေးဘူးနင်တို့မနှက်ဖန်ထက်လွှင်ရသေးတယ်လို့တော်ပြီလေတစ်နှစ်တစ်ခါပေါ့သွားပြီပရိသတ်ရေသူကတစ်နှစ်တစ်ခါနဲ့ပြီးသွားတာပဲဟုတ်လားဒါကြောင့်ဒါနအရာမှာကျွတ်တော့ဘယ်အကျင့်တွေပါလာလဲဆိုရင်ကြံတဲ့အရာမှာနေတတ်တဲ့ဖြည့်တတ်တဲ့ခန္တီမေတ္တာအခြေခံနေတဲ့စိတ်တွေကလေဒါနကောင်းမှုပြုလိုက်ပြီဆိုရင်လည်းဒီလောက်ဆိုရင်တော့မဆိုးပါဘူးဟောရက်သွားပြန်ပြီသူတို့ကတော့မဆိုးတာပရိသတ်ဆိုးတာဘသူတွေဆိုးနေလဲဘုန်းကြီးတွေအချင်းချင်းကောင်းတော့ဘူးလေဟာလားဆိုးသွားမလားဒါကြောင့်ဆွမ်းအလူပဲလှူလှူသင်္ကန်းအလူပဲလှူလှူကြောင်းအလူပဲလှူလှူဆေးအလူပဲလှူလှူတခြားတခြားသောလှူပဲဘာကိုပဲလှူလှူပရိသတ်ရေဒါနာကောင်းမှုတစ်ခုတော့ပြုတ်ပြီးပြီဆိုရင်တဲ့ပရိသတ်ရေဘယ်လိုပြုတ်ရမလဲခဏခဏပြုတ်ပေးကြဘုန်းကြီးကခုနတည်းကဝန်ခံထားတယ်နော်အစားဟောမယ့်တရားတစ်မျိုးဒီညဆရာတော်ကကြောင်းရည်စัจ जा တရားဝဲပြနေမပေးနိုင်တော့ဆရာတော်လို့ခွန်နံပါတ်ယုံအတွယ်ရောကြောင်းရည်စัจ जा ကိုနှစ်ခုလုံးပေါင်းပြီးပါတယ်တရားတပည့်ဟောခဲ့မယ်ဟုတ်လားအဲ့တော့ခွန်နံပါတ်ယုံကလည်းမှာကထိန်တော်အသင်းဆိုပြီးတော့ပါတယ်ကထိန်တော်ကင်းကျင်းပါလာတာဘယ်နှစ်နှစ်ရှိပြီလဲ
နှစ်90ရှိပြီဟောသာဓုပါဗျာကတိတော်ခင်းလာတာနှစ်90ရှိပြီတဲ့ခொနည်းယုံရလဲပဲပရိသတ်ကြီးအဲ့ဒီမှာမေးပါအောင်မယ်ကတိတော်တော့တနှစ်ဆိုတော့ဘယ်နှကြိမ်ခင်းလဲတနှစ်ကိုဘယ်နှကြိမ်တစ်ကြိမ်ဆိုတော့နှစ်90ဆိုတော့အကြိမ်90နောက်တစ်ဘာအလူလေးလူသေးလဲအောင်ကြောင်းရင်လူထားတယ်ဒီမှာယုံဆဲပင်ပေါ့ကျုပ်ကလည်းယုံဆဲပင်ပဲယုံဆဲပင်ကနေပြီးတော့ဆွမ်းလောင်းအသင်ရှိလားမရှိဘူးဩဒီထဲမှာအပြူကြီးတွေများမယ်နည်းဟုတ်လားသားသမီးမရှိတော့ကိုချင်းမစားတတ်ဘူးဟုတ်လားဩကျောင်းကြီးတော့ခင်ဗျားတို့စောက်တယ်ဒီနေ့ဒီမှာယုံဆဲပင်လည်းဒီမှာကျောင်းစောက်ထားတယ်ဒီကကျောင်းတကာတယ်မကျောင်းကြီးစောက်တာရေစက်မချသေးဘူးကဲကျောင်းကြီးတော့စောက်ပါတယ်အဲ့ကျောင်းကြီးပေါ်မှာစောက်နေတဲ့ကိုတော့အချိန်တိုင်းကျောင်းကောင်းကောင်းကြီးနဲ့နေအဲကွန်ကြီးနဲ့နေရေတောက်ပြီးတော့ဘိုင်းပေါက်အိတ်နေတာလားဟုတ်ဘူးဟောဘာလုပ်သေးလဲဟောသူလည်းအချိန်တန်တော့ဘိုက်ပါတော့စားတယ်ဗဇက်ပါတော့စားခြင်းနဲ့ကြောင်းကြီးဖဲ့စားလို့ရလားဟောအဲ့ဒါကြောင့်ပြိတ္တရေကျွတ်တို့မြန်မာလူမျိုးကရောင်ရဲတယ်ဆိုဟိုမှာလောဘဒေါသမောဟကိုဖြည့်တတ်တဲ့ခန္ဒီမေတ္တာစိတ်တွေကလေကြောင်းဆောက်တဲ့တကားလည်းကြောင်းတော်ဆောက်လိုက်တာပဲကြောင်းရင်ကြည့်တာတို့ကြောင်းတော်ကတို့ဆောက်တော်လည်းကြောင်းရင်ဟောတို့ထညက်တွေရောင်းပြီးတော့ဆောက်တာလားဟုတ်လားအာတို့ယုံစဲမင်းကနေပြီးတော့စောက်ထားတာကြွားတော့ကြွားတာပဲအဲ့စောက်ဝတ်ထားတဲ့ကျောင်းဝန်တန်းက200ကျော်ကပါဇက်တွေအားလို့စားစရာမပြုလေချုံနေရတယ်သူတို့မသိဘူးဟုတ်လားအဲ့တော့ပြောချင်တာပြည်သက်ရေဘုန်းကြီးတို့ကကုသိုလ်ကောင်းမှုမှာမယောင်ရဲပါနဲ့တဲ့ဒါနာကောင်းမှုတစ်ခုပြုပြီးပြီဆိုရင်ဟောငါသည်ငါရဲ့ကိုအညာဝရိယအာရီကိုစိုက်ထုတ်ပြီးတော့ရလာတယ်ဖြူစင်တန်ရှင်းနဲ့ငွေကြီးတွေနဲ့မြတ်စွာဘုရားရဲ့သာတော်တန်ဃာတော်အရှင်မြတ်ဒီချမ်းချမ်းသာသာတည်င်းသုံးတော်မူလို့စာပေတွေသင်ကြနိုင်ရန်ပฏิပတ်တိတရားဓမ္မတွေအားထုတ်နိုင်ရန်အတွက်ကျောင်းကြီးတဆောင်တော့ဆောက်လူခဲ့ပြီးပြီးအေးအဲ့ဒီငါဆောက်တဲ့ကျောင်းကြီးပေါ်မှာငါတို့အဖွဲဆောက်တဲ့ကျောင်းကြီးပေါ်မှာတည်င်းသုံးတော်မူနေကြတဲ့တန်ဃာတော်အရှင်မြတ်ဒီကျောင်းနဲ့မဆင်းရဲရသလိုတန်ဃာတော်အရှင်မြတ်ဒီချမ်းချမ်းသာသာသာသနာပြုနိုင်အထောက်အပံ့ဖြစ်တဲ့ဆွမ်းနဲ့လေငါတို့မဆင်းရဲအောင်စောင့်ရှောက်အောင်မယ်ကုသိုလ်ဆိုတာအဲ့ဒီလိုခဏခဏပြုဖို့စဉ်းစားစိတ်လေးပေါ်မှခဏခဏပြုဖြစ်တာဟုတ်တယ်မလားမနောကစိတ်တဲကအဲ့ဒီကုသိုလ်စိတ်လေးစဉ်းစားလိုက်မှကာယကံကလက်တွေ့လို့ဝစီကံကအကုန်လုံးယုံတစ်ခုလုံးလှည့်ပဟိတို့ကိုယ်တော်တွေကိုသွန်လေးတော့တလနှစ်ကြိမ်လောက်ဖြစ်ဖြစ်တလသုံးကြိမ်လောက်ဖြစ်ဖြစ်လုံးကြအောင်ဟာဘုန်းကြီးကတော့တို့တော့သွားပြီးကတ်ကြရအောင်ဟာဆိုလိုက်ကောင်းရင်အမလီနာမည်ကဆေဗင်လက်ကီအဲလက်ကီဆေဗင်ရောင်မလဖိတ်ဆိုင်နာမည်ကြီးပဲဟာလားအဲ့တော့ပြောချင်တာပြိဿာကြီးစုပေါင်းလို့ရင်မရဘူးလားဒါကြောင့်ကျောင်းတကာကျောင်းမာရီကလည်းငါတို့ကျောင်းကြီးတော့ဆောင်ပြီးပြီဆိုပြီးတော့ဒီကျောင်းအလှလင်းနေပဲရောင်ရဲမနေပါနဲ့ဟောဒီကျောင်းပေါ်မှာသရင်သုံးတော်မူတဲ့တန်ဃာတော်ရှင်မြတ်ဒီဆွမ်းနဲ့လေမပင်ပန်းရအောင်ခဏခဏကုသိုလ်တွေပြုပြီးကြဖို့လိုပါတယ်မလိုဘူးလားပရိသတ်ရေစားစရာတော့အဆင်ပြေပြီနေတရာထိုင်စရာကလည်းအဆင်ပြေပြီတဲ့မန္တလေးဆိုတာကရန်ကုန်လိုမဟုတ်ပါဘူးအလွန်ပူပြင်းပါတယ်ရန်ကုန်မှာကြတော့မိုးတွေကမြန်းလွန်ပါတယ်ပြီးတော့ရန်ကုန်မှာကမိုးများလို့သင်္ကန်းလိုတယ်မန္တလေးကြတော့မိုးမမြအောင်ပြိတ္တိဘာများလဲနေများတာပေါ့နေပူတော့ပြိတ္တိချွေးတစုံစုံနဲ့ဒီသင်္ကန်းချွေးချောက်တယ်လို့ရှိလားမရှိဘူးနော်မရှိတဲ့အခါပြိတ္တိသူများကမပြောနဲ့ဘုန်းကြီးကမအဲကောခန်းနေနေတာအောင်လေအပြင်တခါသွားရင်သင်္ကန်းတခါလမ်းရမြင်ပြီဒီမန္တလေးမှာရောက်သင်္ကန်းခဏခဏလမ်းအဲ့တော့ပြိတ္တိဆွမ်းနဲ့ကြောင်းနဲ့အစဉ်ပြေတချို့ကအဲတို့ဘုံဘုံနေတို့ကလေမလီတပတ်ကိုတည့်ရတို့ယုံကစူပေါင်းလောင်းတာစူပေါင်းကတ်တာကြွားလို့ရတယ်ဒါမဲ့လို့ပြိသတ်ကြီးအဲ့ဒီကိုယ်တော်ကြီးစာတင်စာကြံရင်းနဲ့ချွေးတတိကြီးကြပြီဆိုတော့ဒီသင်္ကန်းတည့်ရချွေးပြန်ခြောက်လိုက်နှစ်ရချွေးပြန်ခြောက်လိုက်သင်္ကန်းလေးကရှာကြပါပါဆိုပြိသတ်ကြီးသုံးရလောက်မှတခါလျှော်တော့အဲ့သုံးရပြည့်တဲ့အထိဒီအနတ်တကကောင်းပါအောင်မလားဟောမန္တလေးကကိုတော်ကြတော့ချွေးစော်နန်းနေရန်ကုန်ကကိုတော်ကြတော့ဖာဥတက်တယ်ဟုတ်လားအဲ့တော့ပြိဿကြီးသွမ်းနေသင်္ကန်းနေကြောင်းနေကိုလည်းစဉ်းစားပြီးတော့စိတ်ထဲမှာထားလိုက်မယ်ဆိုရင်ကုသိုလ်ကောင်းမှုသည်ပြုပြီးယုံလေးနဲ့ပြီးပါမလားဟုတ်ပြီအဲ့ဒီတည်းကနေတော့ဆေးရောပါရင်မရဘူးလားပြောချင်တာကအများကြီးမပြောပါဘူးအားလုံးဒီကနေ့ကြောင်းကြီးကိုစောက်ထားတဲ့ယုံခொနစ်ကားတို့တရားဓမ္မပေါင်းသူတော်ကောင်းနေ
ကျောင်းကြီးရေးစားကြဖို့ဟောဒီကိုတော်ကိုမယံမကနဲ့တရားပွဲပင်းနေတဲ့ကျောင်းတကာကျောင်းမတွေရွှေကျောင်းတော်ပြောင်းမရဲ့ကိုတော်မြတ်ကြီးရဲ့ဝမ်းတော်တော့ဟောင်းဟောင်းခေါင်းခေါင်းမဖြစ်ပါစေနဲ့ဒါကြောင့်ကုသိုလ်ကောင်းမှုဆိုတာပြုပြီးရင်ဒီတိုင်းကြီးမရောက်ရင်နဲ့တဲ့ပြန်ပြောပါလို့ရမယ်စွမ်းအလိုတော်ကနေပြီးတော့ပရိသတ်အသင်္ကန်းအလိုတော်ဆိုတာလဲခဏခဏပြုပြီးဖို့လိုပါတယ်သင်္ကန်းအလိုတော်ပြီးရင်လည်းပဲဆီအလိုတော်ဆိုတာလဲပါပြီးဖို့လိုပါတယ်ဓမ္မဒီကိုယ်တော်လေးတွေပရိယတ်တိသာသနာမှာစာပေတွေချမ်းချမ်းသာသာသင်ကြားနိုင်စာမေးဝဲတွေအစင်အောင်မြန်တော့ပฏิပတ်တိနေပင်အရွယ်ရောက်တော့ပฏิပတ်တိတရားတွေကျင့်တရားတွေဟောတရားတွေပြလာပြီဆိုတော့သာသနာရဲ့မျိုးဆက်တဲ့ generation to generation တစ်ခါလေးပမသွားဦးလားပါသွားတယ်ဒါကြောင့်ကုသိုလ်ကောင်းမှုဒါနကောင်းမှုကုသိုလ်တစ်ခုပြုပြီးပြီဆိုရင်ပရိသတ်ရဲ့နောက်မှသွားအချိန်ချင်းဂုဏ်တော်ပွားသလိုရွတ်မလုပ်ရမလဲခဏခဏပြုပေးကြတဲ့ဒီဟာဥက္ကရာတွေအတွေ့အမှုတွေပိုင်းခင်ဗျားတို့မနက်ဖြန်အဲ့ဒီစကားလေးကိုယုံဆဲပင်ရောယုံအိတ်ရောယုံနှမ်းရောအကုန်လုံးလိုက်អော်တော့ဟုတ်လားဘာလုပ်ပေးရမလဲခဏခဏပြုပေးကြဒီတော့ဘုန်းကြီးဒီနေရာမှာနည်းနည်းရှင်းသမလားမသိဘူးကျုပ်ကလည်းအဲ့အကြောင်းမျိုးဆိုရင်ပြောခြင်းတယ်ဝိသကကြောင်းအမကြီးဆိုတာဒုပရိသတ်ကြားဘူးတယ်မို့လားဝိသကကြောင်းအမကြီးကြားဘူးတယ်ဆိုတော့မန္တလေးသူလားဟောဒီပါဒေဝရတ်ကိုကြားဘူးလားဟာမန္တလေးသားမဟုတ်ဘူးလားဟောဒေဝရတ်ကြားတယ်ဆိုတော့ညင်းမယ်ဟလားအဲ့တော့ပရိသတ်ဝိသကကြောင်းအမကြီးရဲ့ဤလေးသိအတူယူဖို့ကောင်းတယ်လူတော်တော်များများသိနေဘုန်းကြီးတို့ကိုယ်ရင်လေးတော်ဆိုမလင်းဝိသကကြောင်းအမကြီးတော်မှသူကြောင်းကြီးဆောက်ပြီးတဲ့အခါကျတော့တဲ့အာယပါယကိုတချင်းနေဆိုပြီးတော့ကြောင်းကြီးကိုလှည့်ပြီးတော့ကတာတဲ့မပြောဘူးလားကြောင်းမကြဘူးလားတချင်းမဆိုပါဘူးပရိသတ်ကြီးစာစကားနဲ့ပြောရင်ဥဒန်းကျူးရင်တာပြောဥဒန်းကျူးရင်တဲ့ပရိသတ်ကြီးယင်ထဲမှာပြောချင်တဲ့စကားတွေဘယ်လိုမှမဆန့်နိုင်တော့လို့ကိုနှုတ်ကနေထွက်ပြောတာကိုဥဒန်းကျူးရင်တယ်လို့ခေါ်တယ်ဟုတ်လားအဲ့တော့ဝိသကကြောင်းမကြီးလေနှစ်ဦးလုံးပတ်သွားမယ်ကျောင်းတကားရောယုံဆဲမင်းရောပတ်သွားမယ်ဘာပြောမလဲဆိုရင်ကျောင်းကြီးလည်းရည်စက်ချပြီးရောပြိတ္တကြီးဝမ်းသာလွန်လွန်ကျောင်းကြီးဘဝနေအောက်ကိုပြန်ဆင်းအမြအတန်းနေပြေးဝေးပြီးကျောင်းကြီးဘဝအောက်ဆင်းဟေးလာကြဟေးဒုသားသမီးမြည်တယ်ဝိသကလည်းမြည်တယ်လည်းအများကြီးတကားတွေပုတ်ပါရင်ကျောင်းကြီးဘဝဝိသကအရှိဆုံးကသူ့ရဲ့သားတွေသမီးတွေမြည်တယ်နောက်ကလိုက်ပြီးဝိသကကျောင်းမကြီးဘာအော်တယ်မှန်လဲငါသည်တဲ့ဘဝတန္တရာဆက်ဆက်ကအဆူဆူသောဘုရားရှင်၏အထာမမြတ်စွာဘုရားရဲ့သာသနာတခုမှဖြင့်စွလွန်မွန်ချွန်ရွှေရောင်တောက်ပါနေတဲ့ကြောင်းကြီးတဆောင်းကိုဆောင်းနိုင်ရပါလို့ဤရဲ့လို့သစ္စာတွေဆိုအဋ္ဌဌာန်နေပြုတ်ခဲ့တဲ့ငါရဲ့သစ္စာစကားနဲ့အဋ္ဌဌာန်ချက်သည်ဒီကနေ့တော့အောင်မြင်စွာနဲ့ပြီးမြောက်နိုင်ခဲ့ပါပြီခါတာဟောမြတ်မပြန်အဲ့ဒါပဲငါတန္တရာဆက်ဆက်ကစွတောင်းသစ္စာဆိုခဲ့တဲ့ကျောင်းကြီးတဆောင်ဆောင်းရပါလို့ဤဆိုတဲ့ကုသိုလ်ကောင်းမှုငါဒီကနေ့အောင်မြင်စွာရည်စက်ချလို့လှူနိုင်ခဲ့ပြီးပြီတဲ့ပရိသတ်ရေအဲ့ဒါကိုဝိသကကျောင်းမကြီးကဆိုနောက်ကသူသားတွေသမီးတွေမြည်ရတဲ့အကုန်လိုက်ပြီးတော့ဆိုဆိုတော့ပရိသတ်ရေဝမ်းသာလို့ဆိုနေတာလားဝမ်းနည်းလို့ဆိုနေတာဝမ်းသာလို့ဆိုနေတာလဲဆိုတော့ပရိသတ်ရေအကုန်လုံးကမျက်နှာတွေကကြည်နေမလားညှို့နေမလားအောင်မလီဝိသကနဲ့သူသားသမီးမြည်တယ်အလန်းစရာဆွဲနေတာဟုတ်လားတခါတည်းပရိသတ်ရဲ့အလန်းစရာဆွဲပြီးဆိုနေတော့လေအတန်ကြီးကပုပ္ပါယုံကြောင်းဝင်းကြီးတဝင်းလုံးကြားသွားတော့ကျောင်းဆောင်အသီးသီးမှသတင်းသုံးနေတဲ့ကိုယ်ဟာဘာတန်ကြီးတို့ဟာဟာတို့အရင်မြန်လောက်ကုန်ပြီလားဟုတ်လားဒီခေတ်လို့ဆိုရင်ပြောတာမဟုတ်ထွက်ကြည့်တော့ဟာမဟုတ်ဘူးဟာတို့မေတော်ကြီးနဲ့သူသားသမီးကြီးတွေဟာတချင်းနဲ့ဆိုနေကြတာခမည်းတော်လို့ပဲထင်ကြတာဟာတချင်းနဲ့ဆိုပြီးကျောင်းကြီးကိုတခါပတ်ပြီးတော့អော်နေကြတာပရိသတ်သူတို့ကဆိုတော့ကိုတော်ကြီးအထင်းရနေပရင်းပေါက်လေးရနေကြည့်ဝိသကတို့ကမပြီးသေးဘူးငါသည်တဲ့အဲ့ဒီလိုစွလွန်မွန်ကျွန်းနဲ့ဆောက်ထားတဲ့ကြောင်းကြီးရဲ့ပေါ်မှာတန်ခါတော်အရှင်မြတ်ကြီးနဲ့အဆက်တဲ့ဂရင်ခြင်နှောင်းခေါင်းအောင်စားတဲ့သာသနာနဲ့အဆက်တဲ့ပရိခရမျိုးစုံကိုဟောဒီကြောင်းကြီးပေါ်မှာတင့်တင့်တယ်တဲ့နဲ့လှူဒန်းနိုင်ရပါ၏ရဲ့လို့ဘဝတန္တရာဆက်ဆက်ကတစ္ဆာတွေဆိုလို့အဋ္ဌဌာန်တွေပြုခဲ့တာဒီကနေ့စုံလင်းစွာလှူဒန်းတဲ့ပရိဘောဂတွေနဲ့ငါသည်အောင်းအောင်းမြင်းမြင်းနဲ့ရေစက်ချလို့ပြီးခဲ့ပါပြီဒုတိယကသူလှူခြင်းနဲ့ပရိဘောဂတွေလည်းလှူနိုင်ရတယ်ဆိုပြီးတော့ပရိသတ်ကြီးဝမ်းသာအာရနဲ့ကျူးရင်တာအတန်ကပို့ပြီးတော့ပို့ပြီးတော့ကျဲသွားတယ်ကျဲလဲကျဲသွားရောကိုတော်ကြီးပရင်ဘောဂကနေ
จ้าเนี่ยถั่วเดฉีจอบองหน้าจังเลยฮ่าเฮ้ยไม่ปี้ได้วุเฮ้โซเนียมีมาลั่นนี่ดาเบ้เม็ดหน้านี่เนี่ยเปียงชวนโนตะเบี้ยตะเบี้ยกูรอดิอะปอกก็นี่จีเน่จีหนาเมรอยี้อ่ะไม่ปี้ได้วุงาดิเจ้าหญิงตะซองซ้อมลบปี้ได้เฉยมาเพียงขอนี่เจ้าหญิงเนี่ยบ่อมางาเนี่ยต้ารอตังกาโรရှင်เม็ดฤกูเนี่ยมอมอเม็ดเม็ดฉะเปียวปี้รอหลุดันเนี่ยซ้วนนี่เนี่ยปิสุหลุจ้วยกวินยะยะบาโลอี้เยโลติสสาฤโซอธิฐานนี่ปิ้วเกเรงาเนี่ยกุตโตกันทีဒီကနေ့တော့ဖြင့်ကြောင်းရည်စัจ छा ပွဲမှာဖခင်နဲ့တန်ဃာတွေဆွမ်းကပ်လို့အောင်ပွဲဆင်နိုင်ခဲ့ပါပြီ။ငါဒီနေ့တန်ဃာတွေကိုလည်းဆွမ်းကပ်ပြီးတော့အောင်ပွဲဆင်နိုင်ခဲ့ပြီဆိုတဲ့တတိယဃာရနဲ့ကြွေးကြော်ပြီးတော့ဆိုဩတပြေးတပြေးနဲ့သားတွေသမီးတွေမြေးတွေလည်းအဘွားဝိတာကအမေဝိတာကကြီးပြီးတော့ဖလန်ဖလန်ထပြီးနောက်ကပရိသတ်ကြီးလက်ဒီမြောက်ပြုံးရွှင်ပြီးတော့ဆိုကြတော့လေကိုယ်တော်တွေတပြေးတပြေးနဲ့ကြောင်းပေါက်ကနေပြိတ္တိုင်လေကားပေါ်ရောက်လာအပြင်ဘက်လေကားရောက်လာဟာတို့မေတော်ကြီးတော့သွားပြီနင်းနေတော့ခေါက်သွားမလားမသိဘူးဟုတ်လားသူတို့ကလည်းအလိုတွေကကိုတော်တွေကမပြီးဘူးကိုတော်တွေကလည်းကြည်တော့မေတော်ကြီးကဆက်ဆိုတယ်ငါသည်ဟောဒီကြောင်းကြီးရဲ့ပေါ်မှာငါရဲ့သားတော်တန်ဃာတော်ရှင်မြတ်တွေကိုအတိုင်းတည်းအပြည့်ကြီးကနေလာတဲ့အကောင်းစားအဟုတ်အထည်တွေနဲ့သင်္ကန်းကိုချုပ်လို့၍ရောင်ဆောင်သင်္ကန်းလေးနဲ့ငါဘုရားရဲ့သာသနာကိုလှူဒါန်းရပါလို့ဤရဲ့လို့သစ္စာတွေဆိုအဋ္ဌိတံပြုတ်ခဲ့တဲ့ငါရဲ့ကုသိုလ်ကောင်းမှုသည်ဒီကနေ့တော့ဖြင့်အောင်မြင်စွာလှူဒါန်းလို့ပြီးခဲ့ပါပြီငါသင်္ကန်းလေးနဲ့လှူရပါလို့ဤလို့ဆုတောင်းခဲ့တာဒီနေ့တရက်တည်းအကုန်ပန်သွားပြီတဲ့ငါသင်္ကန်းလေးနဲ့လှူလိုက်ရပြီတဲ့ကြွလာတဲ့တန်ဃာတွေကိုနင်းနေရဲ့ရဲ့အတိုင်းတိုင်းပြည်ပြည်ကလာတဲ့ပိဿတွေနဲ့ပရိသတ်ရဲ့သင်္ကန်းမျိုးစုံချုပ်ပြီးတော့လှူတာဘယ်နှမျိုးရှိသွားလဲ။ကြောင်းကြီးကိုလှူခဲ့တယ်၊ပရိဘောဂလူဓာတွေကိုလှူခဲ့တယ်၊စွန်းတွေကိုလှူခဲ့တယ်၊သင်္ကန်းတွေကိုလှူခဲ့တယ်။ငါသည်ဟောဒီကြောင်းပေါ်မှာသတင်းသုံးတော်မူနေတဲ့ငါရဲ့သားတော်တန်ဃာတော်ရှင်မြတ်တွေကိုရုပ်ခန္ဓာကြီးအမြဲတမ်းဖောက်ပြန်တဲ့သဘောရှိတဲ့အတွက်ဖောက်ပြန်နိုင်ဖောက်ပြန်နိုင်မှာဖြင့်ဆင်းအတွက်မပင်မှန်းမဲနဲ့ချမ်းသာစေရန်စေအလိုရင်းနဲ့လည်းလှူရပါလို့ရဲ့လို့သစ္စာရင်းဆိုလို့အဋ္ဌိထံပြုခဲ့တာဒီကနေ့တော့သဗ္ဗိတ္တိနဲ့အပြည့်တိုင်အောင်စတုမတုဆေးဝါးနဲ့ဆေးမျိုးစုံကိုငါလှူနိုင်ခဲ့ပြီအဲ့ဒီကြောင်းရည်စัจ जा မှာပြိသိုက်စတုမတုကိုသဗ္ဗိတ္တိနဲ့အပြည့်ထည့်ပြီးတော့ဆေးအလိုအဖြစ်နဲ့လည်းလှူခဲ့ပါတယ်ပြောချင်တာကဝိသားကကြောင်းမကြီးပြိသိုက်လှူခံခဲ့တဲ့အလိုသည်ကြောင်းရည်စัจ जा တဲ့အချိန်မှာတမျိုးလေးနဲ့ပြီးသွားတာဟောရတာဘယ်နှမျိုးကျောင်းကြီးရဲ့ပုံမှာလိုအပ်နေတဲ့ပရိဘောဂါတွေကိုသူလှူခဲ့တယ်။ကျောင်းပေါ်မှာသတင်းသုံးတော်မူနေတဲ့တန်ဃာတော်ရှင်မြတ်တွေအတွက်ဆွမ်းနေသင်္ကန်းနေဆေးတွေလည်းလှူခဲ့တယ်။ပေါင်းလိုက်ရင်ဘယ်နှမျိုး။ငါးမျိုးအဲ့ဒီငါးမျိုးကိုလှူခင်းရလို့ဝမ်းသာလွန်းလို့ဥဒန်းကျွေးလိုက်တာ။ကျောင်းမှာဝိသကရဲ့မျက်နှာကလည်းပြုံးနေတဲ့အခါသချင်းဆိုနေတယ်လို့ကိုတော်တွေကထင်ကြတာ။အဲ့တော့ပရိသတ်ကြီးကျောင်းမကြီးတို့လည်းပွဲပြီးသွားကိုတော်တွေပြောကြတယ်ပေါ့။ဟာသောတာပန်လေသူတတိလွတ်ရင်ဥကြောင်ကြောင်လှုပ်တာပဲကွာမေတော်ကြီးဘာလို့သုံးသွားမှမသိဘူးပေါ့ပြောကြတော့မှမြတ်စွာဘုရားကချက်သားတို့မင်းတို့ထင်သလိုမဟုတ်ဘူးတဲ့မင်းတို့ရဲ့ကြောင်းအမငါဘုရားရဲ့ပုပ္ပါယုံကြောင်းအမကြီးဟာတခြင်းဆိုတာမဟုတ်ပါဘူးကွာတဲ့ဘဝတန်ត្រာတဲ့ကသူသစ္စာဆိုအဋ္ဌံပြုခဲ့တဲ့ကုသိုလ်တွေတစ်ချိန်နဲ့တစ်ချိန်နဲ့ပြုခွင့်ရတဲ့အတွက်ကြောင့်ဝမ်းသာလွန်းတဲ့စိတ်ဟာယင်ထဲမှာမထားနိုင်လို့ဥဒန်းကျူးရင်တဲ့အနေနဲ့ဂါထာတွေကိုတိကျုံပြီးတော့ရွတ်ဆိုသွားတာပါတဲ့မြတ်စွာဘုရားအဲ့ဒီမှာမိမကိုတော်မြတ်တွေလည်းနာရှင်းသွားတယ်ဟုတ်လားဒါကြောင့်ဒီကနေ့ယုံစဲပင်ကဒကာဒကမတွေရောကျောင်းတကာကျောင်းမတွေရောနှစ်ခုလုံးကကျောင်းတကာကျောင်းမတွေအတူတူဖြစ်နေတဲ့အတွက်ဘုန်းကြီးပြောချင်တာကတော့အေးကြံတဲ့၅မျိုးလေးလေးပါဖို့မလိုဘူးလားဘုနေဘုနေအချင်းချင်းအခါကဝါခဏခဏကရည်ရာပြုရာဤဟောဒီเจ้าကြီးကိုကိုကကိုပိုင်เจ้าကြီးလို့လှူပြီးပြီဆိုရင်တန်ခါဆိုတာကနှီးသွားပြီနှီးမသွားဘူးလားအမလီဒီခေတ်ကတယ်လီဖုန်းနေ1500ဆိုပေါ်ပရိသတ်ရေအခုဖုန်းကြီးတွေမြန်လှူလိုက်တာအရင်တော့တယ်လီဖုန်းတစ်လုံးလှူမဲ့လူမပြောနဲ့အစိုးရရှောက်လာတင်တာတော့မျက်နှာချိုးပြနေရတာအခုကျဖုန်းဖုန်းတယ်လီဖုန်းကလေးလှူခြင်းလို့ကြတော့မတတ်နိုင်တော့ငါ့ကိုကတ်မလူနဲ့ဟင်ဟန်ဆက်ပဲလူဆိုဖုံးမွားလည်းနဲ့ဟာဟန်ဆက်ကြည့်တော့တတ်နိုင်ဘူးဟလားပရိသေ1500ဆိုလူမဲ့လူတွေပေါ်တာဟလားအဲ့တော့ပြောချင်တာကဒီခေတ်ကတယ်လီဖုန်းခေတ်ပဲကိုဆောင်းထားတဲ့ကြောင်းဆိုတော့ကိုဆရာတော်တွေဖြစ်တော့ဖုံးဖုံးတပည့်တော်တို့ရုံဆဲပင်းကလေ
နာမည်တနင်းကနေနေဥပုံနေဈေးပိတ်တဲ့ရတပည့်တော်တို့ဆုံးကတ်ခြင်းလို့တယ်လီဖုန်းလေးနဲ့ရှောက်ရင်တော့မရဘူးလားအေးအဲ့ဒီရရတယ်ဆိုမှဝီနီးနဲ့ညီအောင်ပြိတဲ့တခါကိုယ်တိုင်လာပြီးတော့ဖုန်းဖုန်းရင်တပည့်တော်တို့အဲ့ဒီနေဆုံးကတ်ပါမယ်လာလျှောက်အမလေးရင်းနှီးပြီးသားဖုန်းကြီးဆိုတော့ပြိတဲ့တယ်လီဖုန်းနဲ့ဒိတ်ယူရင်တော့မရဘူးလားရပါတယ်ကျွတ်တို့လည်းရတယ်တရားဝဲတော့မသိနဲ့အဲ့တော့ပြိတဲ့ပြောချင်တာအဲ့ဒါပဲကိုကယင်းနှီးကျွမ်းဝင်သွားတဲ့ကြောင်းတကြောင်ဖြစ်တဲ့အတွက်ကြောင့်ကုသိုလ်ကောင်းမှုပြုပြီးရင်ဒီတိုင်းကြီးကြောင်းတကာဆိုတာလေးနဲ့အယတာခံပြီးကျေနပ်မနေနဲ့ဆွမ်းတကာဖြစ်အောင်လည်းပဲဆက်ပြီးတော့ခဏခဏပြုသင်္ကန်းတကာဖြစ်အောင်လည်းခဏခဏပြုဆေးတကာဖြစ်အောင်လည်းခဏခဏပြုကျောင်းမမလိုအပ်တဲ့ပရိဘောဂတကာဖြစ်အောင်လည်းခဏခဏပြုပေးကြပါတဲ့ရှင်းပြီလားအေးအဲ့ဒါပရိသတ်ရေဘယ်သူလမ်းစဉ်လို့ထင်လဲမြတ်စွာဘုရားရဲ့လမ်းစဉ်ပဲနောက်စကားလေးတခွန်းပြောမယ်ခြေသားခြေသမီးတို့ကုသိုလ်ကောင်းမှုတွေကိုအဲ့ဒီလိုခဏခဏပြုမိဖို့ရန်ဆိုရင်တော့အေးမိမိပြုပြီးတဲ့ကုသိုလ်ကောင်းမှုကိုပြန်ပြီးတော့အာယုံပြုတဲ့အခါမှာနှစ်သက်နေရမယ်ကြည်နူးနေရမယ်ဝမ်းမြောက်နေရမယ်ပြောပြုပြီးတဲ့ကုသိုလ်ကောင်းမှုပြိတ္တရဲ့နှစ်နှစ်သက်သက်မရှိဘူးမကြည်နူးဘူးဝမ်းမမြောက်ဘူးဆိုရင်နောက်တကပြုပြဖို့များလားမပြုဖြစ်ဖို့များလားမပြုဖြစ်တော့ဘူးဒီတော့ပြုပြီးတဲ့ကုသိုလ်ကောင်းမှုမှာမပြီးခင်တုန်းကအကြောင်းတွေအကျိုးတွေအကုန်ဖဲကြောင်းကြီးမြင်လိုက်ပြီးဟာတို့ရဲ့စူပေါင်းစွမ်းအားနဲ့ဆောက်တဲ့ကြောင်းကြီးပြီးသွားပြီဟေးအစားတုန်းကတယောက်နဲ့တယောက်ပြောတာဆိုတာအစည်းအဝေးမှာညင်ခဲ့တာခုံခဲ့တာမကျင်တတ်တဲ့အကုန်ဖဲတာတို့ပြောပြောရှင်ရှင်နဲ့ကြောင်းကြီးကိုရေစက်ချမယ်ဆိုတဲ့ဝမ်းသာတဲ့စိတ်လေးနဲ့များပြုလိုက်ရင်ရေစက်ချနေတယ်ဟာဒီကြောင်မျိုးနောက်ထပ်ဆောက်ဖို့မင်းဒီကြောင်ဘောကသံဃာတွေကိုငါတို့ဒီတက်ကောင်းတဲ့အလှူတွေလှူအောင်မယ်ဆိုတော့ဝရိယတရားကိုလည်းမင်းတို့ခဏခဏထားပြီးတော့ပြုကြအောင်ဘုရားရဲ့ဒုတိယစကားလေးစိတ်ထဲမှာဝရိယမောင်းမတင်ထားရင်ပြိဿရေကုသိုလ်ကဖြစ်တာများလားမဖြစ်တာများလားအခုတရားပွဲလားဇက်ပွဲလားဒါကပြိဿရေမဇ္ဈိမကိုရင်ဆရာတော်ဒီဘက်မှာဟောလို့ဟိုဘက်မှာလည်းဘာမှမရှိလို့အကယ်၍မေဇိမခွန်ကြီးဆရာတော်ကဒီနားမှာဟောတယ်ဟိုဘက်ကလမ်းမမှာခမရတို့ဖလန်ဖလန်ထားနေတဲ့မော်ဒယ်ရှိုးများရှိမယ်ဆိုရင်မှန်မှန်လေးလိန်ကြည့်ဘယ်ဘက်လာမလဲဟမ်ဘယ်ဘက်လာမှာများလဲပြောပါဟမ်ဩမော်ဒယ်ဒီဘက်လာမယ်လေအဲ့ဒါဆိုရင်ရပါတယ်ပလင်ဘောဆင်းပြီးတော့မော်ဒယ်ရှိုးလို့ရှောက်ပြီးတော့ဟောပေးမယ်စဉ်းစားကြည့်ပရိသတ်ကြီးတရားပွဲဆိုတဲ့နေရာတော်မှာဝရိယကရှိကမပါဘူးဆိုရင်ဝရိယစိတ်ကိုမှခဏခဏပေါ်အောင်ဟဲတရားပွဲတရားပွဲသွားမယ်ဒါတို့ယုံစဲမရကျင်ပါတဲ့ပွဲလေးအကြောင်းတကားတရားဒါတို့ကြောင့်ရဲ့ပွဲလေးသွားမယ်ဆိုတော့စိတ်ကပြိတ္တရေညံ့နေတာမှဒါမှမဟုတ်အရင်ရက်ဒီကလေးကပြိတ္တရေစီယုံရင်ဆင်းမထားအောင်လားစီယုံရင်ဆင်းတာတော့ပြိတ္တရေဝါသနာနီးနီးဆက်ဆက်တူမှဝါသနာမပါတဲ့လူသွားအဖို့ဆန့်ရလားမာကြီးအမွေထားနော်အဒီနေ့ကျရင်တရားသွားနာမယ်အဲ့ဖုန်းကြီးနည်းနည်းတော့ရှိတယ်တော့ဟုတ်လားဖုန်းကြီးအတင်းပါရင်ပါအောင်ပါဟုတ်လားအဲ့တော့အမွေသားမယ်ဝါသနာပါတဲ့ဆိုရင်ဤသွားမယ်ဟင်းညီမလေးသွားမယ်အမအင်းပြောမှာပြိဿယဝါသနာမပါတဲ့ဆိုရင်လွယ်ပါမလားနေသွားရင်လည်းသွားကြညီမတို့ကလူပြင်းပီးပီးဟုတ်လားသူကတော့မနာခြင်းမနာခြင်းမစဲလူပြင်းပီးပီးဟုတ်လားဒါမျိုးလဲပါတယ်အဲ့တော့ဝရိယကအစတည်းကမောင်းကြနေပြီဆိုရင်ကုသိုလ်သည်ဖြစ်တာများလားမဖြစ်တာများလားအဲ့ဒါပဲပရိသတ်ဝါသနာတူတဲ့ဝရိယရှိလို့ဒီနေရာမှာတရားပွဲလာကြတာဒါတော့မှဈေးကြောလူအတွက်ရင်အလွန်နှင်းမှာပါဟုတ်လားအဲ့တော့ဝါသနာတူတဲ့လူရင်ဝရိယပေါင်းပြီပါဒါမှမဟုတ်ကိုယ်စိတ်ကိုအမြဲတမ်းဒီလိုကုသိုလ်မျိုးတွေငါနောက်ထပ်ပြုနေအောင်ကြိုးစားအောင်မှာကြိုးစားလိုက်အောင်မယ်ဆိုရဝရိယဒီအမြဲတမ်းမောင်းတင်ထားရင်ပရိသတ်ဆွမ်းဆိုတာလည်းဆက်လူဖြစ်တယ်သင်္ကန်းဆိုတာလည်းဆက်လူဖြစ်တယ်ကြောင်းဆိုတာလည်းဆက်လူဖြစ်တယ်ဆေးဆိုတာလည်းဆက်လူဖြစ်တယ်တရားနာတဲ့ကုသိုလ်ဆိုတာလည်းဆက်ပြီးတော့သွားပြည့်တယ်အဲ့လိုမဟုတ်ဘဲနဲ့အစာရင်သွားရင်ကောင်းမလားမသိဘူးမသွားရင်မိုးရတယ်နော်ရွာတတ်တယ်ဘမိုးလွဲကြဟဟဟဟအဲ့တော့မိုးကရွာတတ်တယ်မရွာတယ်မိုးတော့အဲမထူပါဘူးရွာရင်လည်းကောင်းတယ်ပြတ်တော့လည်းမသွားတော့ဘူးဟဟဟဒါမျိုးလည်းပါဟဟဟအဲ့တော့ပြိဿယဝရိယဆိုတာမောင်းတင်ပြီးတော့အဲ့ဒီဝရိယကိုလည်းခဏခဏမောင်းတင်ထားပါတဲ့ဘာဖြစ်လို့လဲဆိုရင်ဝရိယစိတ်သက်ရှိလို့ဒီနေရာကိုဒုပြိဿရောက်လာတာဝရိယစိတ်သက်မရှိရင်ရောက်ပါမလားမရောက်ဘူးဒါကြောင့်ဒါနာကောင်းမှုပြုရင်ပရိသတ်ရေဝရိယလေးလည်းမောင်းတင်ပေးပါဘယ်သူချမ်းသာဖို့ဟောတာလဲဒါပဲဒါနာနောက်ပြီးရင်ပရိသတ်ရေဘာလာမလဲသီလစောစောပြောတယ်လေဒါနာပြီးရင်
သီလပြီးရင်ဘာဝနာအဲ့ဒါပဲလေဒါနာကောင်းမှုမှလည်းပြိတ္တိအဲ့ဒီလိုခဏခဏပြုပေးကြဖို့လိုအပ်သလိုပဲတဲ့သီလကောင်းမှုဆိုရင်ရောခဏခဏစောင့်တည်ကျင့်သုံးပေးဖို့မလိုဘူးလားလူတွေအများနဲ့စောင့်တည်ရမယ်သီလဘယ်နှပါ၅ပါးအများကြီးလားနည်းနည်းလေးလားဘောဂျိုပစ္စည်းကျင်းပြောစီအဲ့ဒီနည်းနည်းလေးကကျိုးတာများလားလုံတာများလားဩတော်တော်သစ္စာရှိရှိဖြစ်တာပဲဟုတ်လားအဲ့ဒါကို၅ပါးတာမလုံတလုံနဲ့ကျိုးတာတွေများနေတာဘုန်းကြီးတပါးများဟိုနားလေးမှာပြိတ္တရိုင်တို့ရိုင်တို့နဲ့ခမရတို့နားလိုက်ရင်ခမရတို့ဘာပြောမလဲဘာပြောမလဲဘုန်းကြီးဖြစ်ပြီးတော့ဟွန်းမပြုတ်မယ်298တွေတပါးလောက်လေးကျိုးတဲ့အခါကျတော့သူတို့ကမျက်တောင်တွေတခါတည်းမျက်လုံးတွေကစောင့်နှာခမ်းတွေကပြေးဘုန်းကြီးဖြစ်ပြီးဟွန်းဟွန်းဟလာပရိသတ်အများကြီးပဲပြောချင်တာကကိုစောင့်တည်တဲ့သီလသီလပဲပရိသတ်ဒီကြိမ်လေးယူုံနဲ့ကျင့်တတ်လို့ရတာအခုဘယ်နှပါးသီလပေးလိုက်လဲစောစောကဘုန်းကြီးကပြောတယ်ကိုနိုင်တဲ့အချိန်ဒီအဋ္ဌံပြီးတော့လှုပ်လိုက်ပါဆိုတော့ဘယ်အချိန်ဒီများအဋ္ဌံထားလဲတရားဝဲပြီးအထိဩသာဓုပါဗျာဟုတ်လားကောင်းပါတယ်ခင်ဗျားတို့ကလည်းတရားဝဲပြီးအထိပဲအထိထန်လိုက်တာပဲကျုပ်ကလည်းတည်ပြီးသားပါဟုတ်လားသူတို့ငါပါရီပြောနေနေတထိုင်ပဲယူမှာပါငါသိပါတယ်အဲ့ဒီတထိုင်တော့မတည့်ကျုံတခါကျရင်လှုပ်စီလှုပ်စီနေဟုတ်လားအဲ့တော့ပြောချင်တာဘာပဲပြောပြောသီလကုသိုလ်ဆိုတာလည်းတပြားမှမကုန်မီမဲလို့ပရိသတ်ဒါနဓာတ်မြင့်လာလားနေလာလားမြင့်လာပြီဆိုရင်အဲ့ဒီသီလကုသိုလ်ဆိုရင်ခဏခဏသောက်တည်ကျင့်သုံးနေဖို့မလိုဘူးလားလိုတယ်ပရိသတ်ကြီးဒါနာကောင်းမှုအရာမှာခဏခဏဒါနာကုသိုလ်တွေပြုပေးဖို့လိုအပ်သလိုသီလကောင်းမှုအရာမှာလည်းခဏခဏဩရိသီလလေးကိုသောက်တည်ကျင့်သုံးဖို့လိုပါတယ်ပရိသတ်ကြီး5မိနစ်တန်နိုင်5မိနစ်မိနစ်50တန်နိုင်မိနစ်50 5နာရီတန်နိုင်5နာရီကာလပရိယန္တကာလလေးပိုင်းခြားပြီးတော့ဥပုသီလလေးစောင့်မယ်ဆိုရင်အဲ့ဒီစောင့်တဲ့အဋိဋ္ဌံချိန်လေးအထိမပြတ်ရင်တော့တနေ့တနေ့အဲ့ဒီသီလကုသိုလ်လေးသည်မရဘူးလားရပါတယ်တချို့ကပရိသတ်ကြီး24နာရီနောက်တနေ့အာယုန်တက်ပြီးမစောင့်နိုင်တော့စောင့်မနေတော့ပါဘူးဆိုလို့တာအဲ့လိုမလို့ရဘူးပရိသတ်သီလကုသိုလ်ဆိုရလဲပဲ5မိနစ်ကနေမိနစ်50ဟာ5နာရီစသည်ဖြင့်နိုင်စလောင်လေးကိုပိုင်းပြီးတော့စောင့်မယ်ဆိုရင်ဟောပရိသတ်ကြီးဇင်ရောင်းရင်စောင့်ရမရဘူးလားရပါတယ်ပရိသတ်ကြီးဇင်ရောင်းရင်လည်းစောင့်ပါဩငါမနက်ခင်းဆိုရင်ဟောအင်းရထွက်သွားမယ်ဘုရားရှင်မှာရှင်ပါသီလာယူသွားဈေးက9နာရီလောက်မှလူစီတာမို့လားဟောတပည့်တော်9နာရီဒီဥပုသီလာစောင့်တည်ပါတယ်ဘုရားဆိုရင်ဘာပဲပြောပြောသီလာစွန့်အားရဲ့တကိုးနဲ့ဝယ်မဲ့လူကကလင်ကလင်နဲ့လာရင်တော့မှဟိုဘက်ဒီဘက်တစ်ခါနဲ့မဒီမှာလာလေဟောညီမလေးခုဖောက်တဲ့နေတော့ဘလောက်ပဲခေါ်ခေါ်ပြိတိုင်သီလာအားကောင်းတဲ့လူသွားပြီးတော့ဝယ်တဲ့လူတစ်ခါနဲ့သွားရောအဲ့ကြတော့သီလာအားကောင်းတဲ့လူကသူ့သီလာစွန့်အားနဲ့ရသွားပြီးတော့ကိုကဘာသီလာမှလုံမထားမဲနဲ့မျက်စောင်းရင်းတို့ပြောအဲ့ကောင်မအဲ့လိုပဲရအောင်နော်နော်ခေါ်လို့ငါတော့ကတုတ်တုတ်ထွက်လိုက်မှလားပရိသတ်ကြီးကိုကိုကိုသီလာကြတော့မမြင်ဘူးဟိုကသူများသီလာစွန့်အားနဲ့သူ့ရှိအလိုလိုရောက်သွားတာနှခမ်းရှိတို့နောက်ဆုံးနဲ့ဟိုဘက်အဆိုင်ဒီဘက်ဆိုတွေ့လားတွေ့လားမလီအဲ့လိုဟလားမျက်လုံးတွေရောပါးစပ်တွေရောနှခမ်းတွေရောလားအဲ့တော့ပြောချင်တာသီလာကုသိုလ်ဆိုရင်လေအခုဘုန်းကြီးပြောသလိုနိုင်စလောင်လေးကိုခဏခဏယူရင်မရဘူးလားရတယ်သီလာလဲခဏခဏယူပြီးဆိုရင်ခဏခဏတိုးပွားနေတော့တိုးပွားနေတဲ့အဲ့ဒီသီလာရဲ့စွားသည်မင်းစီမကိုရင်ဆရာတော်ပေးတာမဟုတ်ဘူးမြတ်စွာဘုရားကိုယ်တိုင်ကမင်းတို့မှာကုသိုလ်တွေတိုးပွားနေတယ်ဆိုတာချမ်းသာတွေရဖို့ဖြစ်တာချမ်းသာတိုးပွားနေတာပဲလို့တခါတည်းဟောမတာဘူးလားဟောတာတယ်ဒါကြောင့်ဒါနာကောင်းမှုကုသိုလ်မှလည်းခဏခဏပြုပြီးဖို့လိုအပ်သလိုပါပဲသီလကောင်းမှုကုသိုလ်ဆိုရင်လည်းပရိသတ်ကြီးကိုအားတိုင်းအားတိုင်းမှာခဏခဏကိုစောင့်တည်ကျင့်သုံးလိုက်စမ်းပါလက်တွေ့ကျင့်မှလက်တွေ့အကျိုးဆိုတာပေါ်မှာပါဟုတ်လားမဟုတ်လားအခုဘုန်းကြီးတွေကြည့်ဘုန်းကြီးဆိုတာခင်ဗျားတို့စီးပွားရေးမရှာဘူးဆိုင်လည်းမရှိဘူးဘာမှမရှိဘူးသို့တော့ပရိသတ်ကြီးဘုန်းကြီးတွေနေရတဲ့အနေတိုင်းနဲ့ဒီမှာကြည့်လိုက်ပရိသတ်လူတိုင်းဒီလိုနေနိုင်လားသို့တော့လူတိုင်းဒီလိုမနေနိုင်အောင်နေရတဲ့ဘုန်းကြီးများဒီသူတို့ရှာပြီးတော့ဆောက်ထားတာဒါသူများလူတာနဲ့ဆောက်ထားပရိသတ်လူတိုင်းလောက်တဲ့သီလစွမ်းအားမရှိဘဲနဲ့အိတ်ထဲကပတ်စံထွက်မလားကိုယ်ကလည်းလူနေတာပဲလေအခုเจ้าတကာတွေရုံဆဲပင်လည်းเจ้าတကာပဲเจ้าတကာတွေလည်းကျန်တဲ့လူတွေเจ้าတကာတွေပဲကိုယ်ကိုယ်တိုင်လှူခဲ့တဲ့အလူတွေဒီပြိတ္တယ်ဒီတန်ဃာတွေရဲ့သီလစွမ်းအားတွေကိုလှူခြင်းတဲ့တရားတွေပေါက်ပြီးတော့ထုတ်တာ
ဆွေမျိုးတော်လုံးမဟုတ်ဘူးခင်တို့ယင်းနီးလုံးမဟုတ်ဘူးပြိတ္တယတန်ခါအားလုံးရဲ့နှလုံးသားမှာခင်းနေတဲ့သီလစွမ်းအားသည်တတိအားလုံးပြည့်စုံတဲ့လူအားလုံးရဲ့အိတ်ထဲကပတ်စံကိုပြိတ္တယလာပါလာပါခေါ်နေသလောက်ကိုစွမ်းအားတက်ပြီးတော့တို့ပြိတ္တကိုဆွဲနေတာဒါဆိုရင်အဲ့ဒီသီလတို့တရားနာပြိတ္တမှာလည်းခဏခဏဖြူစင်အောင်သီလကိုကြိုးစားထင်းသီလစွမ်းအားတွေမပြည့်နိုင်ဘူးလားသီလစွမ်းအားပြည့်လာရင်နှုတ်စွမ်းအားတွေတက်လာတဲ့အတွက်ဈေးရောက်ရင်လည်းပဲကိုယ်ဒီရောင်းအားကောင်းလာလိမ့်မယ်ရှင့်နေလို့ရင်လည်းပဲနိုင်ပွဲတွေဆက်လာလိမ့်မယ်တရားဟောရင်လည်းစွမ်းအားတွေအကုန်လုံးဒီပြိတ္တကြီးသီလကပေးတဲ့စွမ်းအားတွေကြည့်ပဲသဘောပေါက်ပြီလားဒါကြောင့်ဘဝချမ်းသာကနေနိဗ္ဗာန်ချမ်းသာတည်းရနိုင်တယ်ဆိုတာအကြောင်းကျိုးမဲ့ပြောနေတာပရိသတ်ကြီး။ဘာကြောင့်လဲဆိုရင်သီလစွမ်းအားရဲ့အကျိုးတရားကိုကြည့်ရင်သံဃာတွေပဲကြည့်လိုက်ပါ။ဟုတ်လားမဟုတ်လား။အဲ့ဒါပဲ။ဒါဆိုရင်သီလဟောဘယ်လိုပြုရမလဲ။ခဏခဏစောင့်တည်ကြပါ။ဒါဆိုရင်ပရိသတ်ကြီးသီလပြီးတော့ဘာလား။ဘာဝနာတရား။ဘာဝနာတရားလေဒီတိုင်းပဲတဲ့။နီးစနစ်လေးတစ်ခုရရင်ပရိသတ်ကြီးခဏခဏပွားများကြတယ်ဘယ်လိုပွားမနခင်မိုးလင်းကြံတဲ့အလေးနဲ့တော်တွေပြောပြီးတော့အလုပ်တွေအရှုပ်ခံနေမယ်စားမျက်နှာလေးသစ်ကိုယ်လည်းလေးတန့်စင်းပြီးရင်ပြိဿကြီးနာယီဝတ်လောက်လေးပဲစူးစမ်းကြည့်စမ်းပါအဲ့ဒီအကျင့်လေးသည်တဏီလုံးလောဘဒေါသမောဟမာနနဲ့ဈေးထဲမှာပြောမယ်ဆိုမယ်ဟာပြိဿကြီးမစ္စရိယပေါင်းများစွာအိတ်တာပေါင်းများစွာနဲ့ယက်တီနေတဲ့ဘဝမှာမနခင်စောစောလေးကိုယ်စိတ်မှာတောင်းကျမ်းနေတဲ့ကိလေသာကိုခဏလေးငြိမ်အောင်ငြိမ်အောင်ကြိုးစားနိုင်နေဆိုရင်အဲ့ဒီဘာဝနာကုသိုလ်ဒီကို့ဘဝရဲ့တမိုင်းနည်းရက်ထဲမှာအဲ့ဒီနာယီဝတ်ဒီတန်ဖိုးကြီးမသွားဘူးလားကြီးသွားတယ်ဒါကြောင့်ဘာဝနာကုသိုလ်ဆိုရင်လည်းနီးစနစ်လေးတစ်ခုကိုရအောင်ယူပြီးရင်မနအေယာထဓမ္မမောရင်ညအေယာဝင်ဓမ္မမောရင်ပရိသတ်ရင်ဘာဖြစ်လဲဆိုင်ပေါ်မှာဇင်ရောရင်နဲ့ဝိပဿနာမမတ်ခြင်းတမထဂုံတော်တွေပွားနေမှာပေါ့မရဘူးလားပွားလားမပွားလားဘာကုန်တော့ပွားလဲဟမ်အမှန်တည်းပြောကြည့်ဇန်သမာဓိတွေရကျင်လို့ပွားတာလားဈေးအောင်ကောင်းကျင်လို့ပွားတာလားအဲ့ဒါလည်းဘာဖြစ်လို့ပွားတာလဲဈေးအောင်ကောင်းကျင်လို့ပွားတာများပါတယ်ဟုတ်တယ်မလားအဲ့တော့နမောတိဗောဓဝိရတုဝိမမောတောတိသဗ္ဗတိသမထပတိသမရိတရဝနေသရဏဘဝဘကလည်းဆုလဲပြီးရောဣတိနာသစ္စာဥစေနာချပြီညမလို့ပြောမြန်ဒီနေ့ဈေးတွေအများကြီးရောင်းရပါစေရလားပြိတ္တေဘာကြောင့်မဲပွားပွားဂုံတော်လေးပွားနေတယ်ဆိုရင်လည်းပဲအစကတော့ဈေးအောင်ကောင်းခြင်းလို့ပွားတာနောက်ကြတော့တပြေးတပြေးနဲ့ပွားရင်ပွားရင်လည်းပြိတ္တေ concentrate သမာဓိဆိုတာမရနိုင်ဘူးလားရနိုင်နေဒါကြောင့်ဝိပဿနာပွားနိုင်ရင်ပွားတော်တော်များများဈေးတယ်များစီတမထတော့ပွားတာဖြစ်တဲ့အတွက်အဲ့ဒါလေးနဲ့နေမယ်ဆိုရင်လည်းတကယ်ပဲပြိတ္တေအကျိုးတရားတွေမတိုးဘူးလားတို့ပါတယ်ဒါကြောင့်မိမိရတဲ့ဤစနစ်တမထဝိပဿနာကိုလည်းပဲခဏလေးကျမ်းမာရေးမကောင်းမှပွားတာမျိုးဈေးရောက်ကောင်းခြင်းတို့ဈေးထဲမှာပဲပွားတာမျိုးမလုပ်ပါနဲ့တဲ့အားတိုင်းအားတိုင်းပြိတ္တာရဲ့အချင်းရတိုင်းမှာခဏခဏပွားပေးကြပါတဲ့အဲ့ဒါဒီဘသူအတွက်လဲကိုယ့်အတွက်ပဲဒါကြောင့်ဘေကဝေပြိတ္တာလေးပါချစ်သားချစ်သမီးတို့ပုရိသောအမျိုးကောင်းသားတယောက်အမျိုးကောင်းသမီးတယောက်သည်ဘုံညာကုသိုလ်ကောင်းမှုကိုစေကရိတာအကေများပြုခဲ့ညာအံပရိသတ်၏ကုသိုလ်ကောင်းမှုကိုပြုခဲ့ညာအံပြုလာလိုက်တာတဲ့ယုံစေပင်သည်နှင်ပေါင်း50ရွှေရုတိုင်လာသလိုကထိန်လည်းပဲဘလောက်ဖြစ်လားရွှေရုတိုင်မသွားဘူးလားရှေးကဘိုးဘွားဘီပင်နေချပီးခဲ့တဲ့တကက်အမွေကောင်းစစ်စစ်ပဲပရိသတ်ရေခမရတို့တတိထားဖို့သိအရေးကြီးတယ်အခုတွေ့ကြည့်လိုက်နော်ယုံစဲဝင်းသည်ရွှေရုနှစ်တိုင်ခဲ့ပြီဆိုရင်လွန်ခဲ့တဲ့နှစ်90ကလူတွေဒီကနေ့ရှိအောင်မလားယုံစဲဝင်းကနှစ်90ရှိပြီဆိုရင်အခုအသက်90လူနဲ့အတူတူဖြစ်နေပြီဟုတ်တယ်မလားအသက်တရားရှိမှအဲ့ဒီလူရှိမှအခုအသက်တရားရှိတဲ့ယုံစဲဝင်းကလူတွေရှိသေးလားရှိတော့ဘူးသောတာပတိတေမရှိတော့ပေမဲ့ယုံဆဲဘင်းဒီဒီကနေ့ကထိန်နှစ်ပေါင်း90ဆိုတဲ့ကဒီကထိန်အလှတော်ဒီအစင်အဆက်အနေနဲ့ဒီကနေ့ပါမလာဘူးလားပါလာတယ်အဲ့ဒါလေးကိုဘုန်းကြီးကတတိပေးခြင်းတာညောကုသိုလ်ကောင်းမှုကိုခဏခဏပြုပေးဖို့လိုသလိုကုသိုလ်ကောင်းမှုပြုနေတဲ့ဒီခုနှစ်ဆိုတဲ့အင်္ဂလိပ်လို7လို့ပြောတဲ့ဟောဒီဈေးကြောတော်ယုံကြီးကိုလည်းပရိသတ်ကြီးကုသိုလ်ကောင်းမှုပြုတဲ့ဌာနကြီးအဖြစ်နဲ့ဆက်လက်ပြီးတော့တီတက်အောင်စူးစမ်းဖို့ရောမလိုဘူးလား
လို့တဲ့ရှေ့ကဘိုးဘွားလေးကအမွေကောင်းအနေနဲ့လွန်ခဲ့သော250ကတီထောင်ပေးခဲ့တဲ့ယုံတော်ကြီးသည်ကိုယ့်လက်ထက်ရောက်ခါမှထိန်းသိမ်းမှုဥဆောင်မှုစောင့်ရှောက်တာတွေညံ့လို့ဘာသာကြားတွေနေရာယူပြီးတော့ကထိန်တော်မဖြစ်တဲ့ဘဝရောက်သွားအောင်မယ်တတိထားဖို့မလိုဘူးလားပရိသတ်ရေစောစောကဘလို့ကျွတ်တို့မြန်မာလူမျိုးကသီကံနာလည်းကောင်းတယ်မေတ္တာစိတ်ကလည်းကောင်းတယ်ဟောဘက်ကဆင်လည်းဩသူကလည်းပဲဘာသာမတူမဲ့လူတော့လူပါနဲ့ဟုတ်တနေ့လုံး1000 2000 3000 1000 လောက်လူတာတူတော့လူပါနဲ့ဟုတ်တဆိုင်ဝင်ဟုတ်တဆိုင်ဝင်ဟုတ်တဆိုင်ဝင်နဲ့ကြာရင်ပရိသတ်ရေထိမ့်သိမ့်မှုညံလို့ဈေးပြောက်သွားတဲ့မျိုးတွေအများကြီးဖြစ်နေပြီဟုတ်လားမဟုတ်လားအဲ့တော့ပရိသတ်ဒီနေရာမှာဘုန်းကြီးပါပြောကျင်နေဆိုရင်အားလုံးဘုန်းကြီးတို့ဒီအခုပြောတဲ့ကုသိုလ်ကောင်းမှုဆိုတာကိုပြုတဲ့အခါမှာဒါနပဲပြုပြုသီလပဲစောင့်တည်စောင့်တည်ဘာဝနာပဲပွားပွားတရားပဲနာနာပြုကြတဲ့အခါမှာဖရာလောင်းတို့ရဲ့စိတ်ဓာတ်မျိုးကိုအတုခိုးဖို့လွန်လိုပါတယ်အဲ့တော့ဒီနေရာလေးမှာနည်းနည်းပြောလိုက်မယ်ကျွတ်တော့မြတ်စွာဘုရားသည်ဖရာဖြစ်ဖို့ရန်တော့ဘယ်ဖရာရဲ့အထံမှာပရိသတ်ကြီးဗျာဒိတ်ခံခဲ့တာလေဆရာလေးတွေပြောသူတို့အမှတ်ရမယ့်ဟာလေးမေးပေးနေပါတယ်ဘယ်ဘုရားရဲ့အထမဗျာဒိတ်ခံခဲ့တာလဲဒီပင်ကရာမြတ်စွာဘုရားလှုပ်လေအဲ့ဒါဆိုဆရာလေးတွေပါလို့တော်သေးတာပေါ့ဒါဆိုဟုတ်လားဆရာလေးတွေငြိမ်နေတယ်ဆိုရင်သူတို့လည်းပါဘာမှလုံးထူပါဘူးဟုတ်လားဖြစ်နေရောအဲ့တော့ဒီပင်ကရာမြတ်စွာဘုရားရဲ့ဓမ္မကျွတ်တို့မြတ်စွာဘုရားဒီအလောင်းတော်ဘုရားဗျာဒိတ်ခံခဲ့တယ်တဲ့နာမည်ကဘယ်သူလဲဟမ်သူမေတ္တာရှင်သည်ကြည်တော်အဖြစ်လေးကိုကြည်ဒီပင်ကရာမြတ်စွာဘုရားကကျွတ်တို့ဘုရားအလောင်းတော်သူမေတ္တာရှင်သည်ကိုဖြားရီပေးခဲ့တာသည်ပြိတ္တယအေးနောက်တစ်ချိန်မှာဘုရားတဆူဖြစ်လိမ့်မယ်လို့ပဲဖြားရီပေးခဲ့တာငါဘုရားရှင်ပဲကွာငါဘုရားဖြစ်ဖို့အတွက်ဒါနကိုဒီလိုလှူခဲ့တယ်သီလကိုဒီလိုစောင့်နိက္ခမကိုဒီလိုဖြစ်ခဲ့တယ်ဆိုပြီးတော့လမ်းကြောင်းချမပေးခဲ့ဘူးအဲ့ဒါဘုန်းကြီးလည်းပဲမင်းကိုစတော်ဘုရားကြီးရေးခဲ့တဲ့ဗုဒ္ဓဝင်စာအုပ်ကြီးကိုစာတော်ဘုရားကြီးကိုတတိယတိုင်းဖတ်တဲ့အခါမှာအဲ့ဒါလေးသွားတွေ့တာဘုန်းကြီးတို့အမှတ်တမှတ်နေခဲ့တဲ့ကိစ္စအလောင်းတော်ဟာတဲ့ဗျာဒိတ်တော်ခံယူတော့ကဘုရားဖြစ်လိမ့်မယ်ဆိုပြီးတော့ဘုရားအစ်စ်ကနေပြီးတော့တည်တော်မူတဲ့ရှင်ညာတော်နဲ့ဗျာဒိတ်ပေးခဲ့တာပဲရှိတယ်ဘုရားဖြစ်ရေးအတွက်ကြင့်ရမယ်လမ်းစဉ်ကိုမပေးခဲ့ဘူးတဲ့မှတ်တယ်နော်အဲ့တော့အလောင်းတော်သူ့မိသားယတိယအဲ့ဒီအချိန်ကနေဘာဆလုံးရလဲဆိုရင်ဟာဖယားဆိုတာဘယ်တော့မှနှခွန်စကားမပြောငါ့ကိုမှန်သောတစ္ဆာစကားနဲ့ပြောခဲ့ပြီငါဒီတစ်ချိန်ချင်းမှာအလောင်းတော်ဘဝကနေဖယားတဆူဖြစ်လိမ့်မယ်ပြီးတော့ဖယားတဆူဖြစ်မယ်ဆိုရင်ဖယားဖြစ်ဖို့ရန်အတွက်ကြင့်ရမယ်ပါရမီလမ်းစဉ်ကဘာတွေလဲဆိုပြီးတော့အဲ့ဒီအချိန်ကျမှအလောင်းတော်ကပြိသတ်ရင်ပါရမီဝိစရလို့ခေါ်တဲ့ပါရမီကိုဆင်ញင်သုံးသက်တဲ့ဉာဏ်ကိုအဲ့ဒီမှာရအောင်ထိုးထွင်းပြီးတော့ဆင်ကျင်ရတာဖះကပြီးတာလားကိုယ်တိုင်ဆင်ကျင်တာလားဖះဖြစ်ရန်အတွက်ဖြည့်ကျင်ရမယ်ပါရမီလမ်းစဉ်นี่ဘာတွေလဲဘာတွေလဲဆိုတာပြိဿယကိုယ်တိုင်ပါရမီဝိစရဆိုတဲ့ညာနဲ့ဆင်ကျင်ပြီးတော့ကြီးလိုက်တော့မှကျွတ်တို့ရဲ့ဖះလောင်းသူမိတာအဲ့ဒီမှာဩဖះလောင်းဆိုတာဒါနသီလနိက္ခမဘာပညာဝိရိခန္တီသစ္စာအဓိဌာနာမေတ္တာပိခာပါရမီဆယ်လီမှတ်ကြပါဒီပါရမီ10ပါးကိုဖြည့်ကျင့်ရမှာပဲလို့အဲ့ဒီမှာကိုယ်တိုင်သိတော်မူပြီးတော့အဲ့ဒီအချိန်ကစပြီးတော့ကျွတ်တို့ဘုရားအလောင်းတော်သည်ဒါနပါရမီကိုစပြီးတော့ဖြည့်ခဲ့ပါတယ်သဘောပေါက်ပြီလားဒါဆိုရင်ပရိသတ်ဘုရားအလောင်းဒါနပါရမီဖြည့်ရမယ်ဆိုတော့ဒီပင်ကရာမြတ်စွာဘုရားကနှီးပေးခဲ့တာလားကိုယ်တိုင်တွေးဆဆင်ခြင်ခဲ့တာလားအခုဒုတိယနာပရိသတ်ဒီတွေးဆဆင်ခြင်စရာလူသေးလားအမလီနိဗ္ဗာန်ရည်ရွယ်ချက်လေးတစ်ခုဓမ္မမွင့်ဘဝချမ်းသာကနေနိဗ္ဗာန်ချမ်းသာရည်ရည်လေးတစ်ခုအာယုံပြုပြီးရင်ဆရာတော်မျိုးစုံကအမြဲတမ်းပြိဿကြီးပေါ်လစ်တိုက်တယ်လို့ပဲအမြဲတမ်းဟောပေးမနေဘူးလားဒါနပြုနည်းတွေရမသွားဘူးလားဆင်းခြင်းစရာမလိုခင်ဗျားတို့မှာအခုခေတ်ကလေးတွေပြောတဲ့စကားနဲ့ဆိုကောက်စားပဲဟုတ်လားအစဉ်သင့်နာလိုက်ရုံပဲဒီတော့ဒါနပြုနည်းတွေဒီနေ့မင်းစိမကုံကြီးဟောတယ်လို့နောက်နေ့လည်းဟောကြအောင်မယ်ဟောအဲ့တော့မြတ်စွာဘုရားလောင်းသည်အဲ့ဒီဆင်ញင်ခဲ့တဲ့ပါရမီပဲဘယ်သူမှမတိုက်တွန်းဘူးကိုယ်တိုင်ဆင်ញင်လို့တွေ့လာတဲ့ဒါနပါရမီကိုပြုတ်လိုက်တာတဲ့စောစောကပြောတာရက်သွားသလားလေးသင်ချင်းနဲ့ကဘာတသိန်းနောက်ဆုံးပါရမီပြည့်မဲ့ဖျားဖြစ်တဲ့အထိလေးသင်ချင်းနဲ့ကဘာတသိန်းကာလကြာအောင်ပါရမီဖြည့်ခဲ့တာလုံးဝမရက်နာခဲ့ဘူး
အဲ့ဒီမှာဇနီးမယားကိုလှူခဲ့တဲ့ကုသိုလ်ပါတယ်။သမီးနဲ့သားကိုလှူခဲ့တဲ့ကုသိုလ်ပါတယ်။အသွေးကိုအသားကိုလှူခဲ့တဲ့ကုသိုလ်တွေပါတယ်။မဆုံးဘူးလား။အဲကြောင့်မြတ်စွာဘုရားလောင်းရဲ့ပါရမီဖြည့်နည်းလေးကိုအာယုံပြုမယ်ဆိုရင်ဩဘုရားလောင်းကမှသူဖြည့်ကြရမယ်ပါရမီလမ်းစဉ်ကိုပြန်ဆင်ញင်ပြီးမှသူလမ်းစဉ်လေးကိုရအောင်ကြိုးစားရတာငါတို့ကဆရာတော်တန်ဃာတော်ဒီနီးပေးတဲ့စနစ်တွေရထားရတဲ့ဒါနသီလဘာဝနာမှာပြုပြီးပြီးရောလို့ပြစ်ထားလို့ဘယ်ရမလဲဘုန်းကြီးပြောလို့ခဏခဏပြုနေမှဖြစ်မှာပေါ်လို့တွေးရင်ဘုန်းကြီးပြောတော့တဲ့ဆွမ်းနေတိုင်းမလူနိုင်ရင်တော့ပြိတ္တိုက်တပတ်တည့်ရတော့လှူရင်မရဘူးလားရှင်မရရဲ့ရက်ကကြက်တယ်စီးပွားရေးကကြက်တယ်အဲ့လိုတော့မပြောနဲ့ဆိုရင်နှစ်ပတ်တည့်ရတော့မရနိုင်ဘူးလားပြင်းတော်ပြင်းသေးတယ်တကယ်လို့ရင်ရတာပေါ့ပရိသတ်ရင်ဟုတ်တယ်မဟုတ်လားနာမည်ကဈေးကြိုပဲတကဘာလုံးသည့်တနင်္ဂနွေလုံးသည့်ဈေးကြိုသူဈေးကြိုသားဆိုရင်မန္တလေးသာမသိရင်နာမည်ဈေးကြိုသူဈေးကြိုသားနာမည်ကြီးမနေဘူးလားအဲအဲ့ဒါကြောင့်ပရိသတ်အဲ့ဒါမျိုးလေးကိုခဏခဏပြုပြင်အောင်ကြိုးစားရတယ်နောက်တစ်ခုပြောမယ်နှစ်ပေါင်းဘယ်လောက်ရှိသွားပြီနှစ်ပေါင်း50ကြီးလိုက်ဂေါရမမြတ်စွာဘုရားလောင်းသူ့မိသားရှင်ရသည့်ကိုဖျားဖြစ်လိမ့်မယ်လို့ဗျာဒိတ်ပေးခဲ့တာဒီပင်ကရာမြတ်စွာဘုရားနဲ့သူ့မိသားနဲ့ဝမ်းမိုင်ဝမ်းနှစ်ယောက်ထဲပြီးခဲ့တာဟုတ်ရဲ့လားကျန်တဲ့လူတွေမရှိဘူးလားပရိသတ်ရေရမဝတီမြို့တော်ကအကုန်လုံးလာနေတဲ့လူတွေအများကြီးတဲမှာအများကြီးတဲမှာတယောက်ကိုပဲဒီပင်ကရာမြတ်စွာဘုရားကဗျာဒိတ်ပေးခဲ့တာပရိသတ်ရေသူလဲဘုရားတဆူဖြစ်လို့သဗ္ဗညုတရွှင်ညာတော်ရှိတာမှန်တယ်သဗ္ဗညုတရွှင်ညာတော်ရှိလို့လဲဒီလူအလုံးရဲ့မနှောကံသူ့ရဲ့မနှောကံကနေပြုလာတဲ့ခាយကံပြောလာတဲ့ဝစီကံကိုရွှေညံတော်နဲ့မြင်လိုက်တဲ့အချိန်မှာပရိသတ်ကြီးအာလုံးထဲမှာဒီတယောက်သာလျင်ရွေးချယ်ဖို့ထိုက်တန်တဲ့အတွက်ကြောင့်ပရိသတ်ကြီးဒီပင်ကရာမြတ်စွာဘုရားသူ့မိသားယသိကိုငါဖျားနေရမှာဖြစ်လာမယ်နောက်ဖျားတဆူဆိုပြီးတော့ရွေးပြီးတော့ဗျာဒိတ်မပေးခဲ့ဘူးလားအဲ့ဒါလေးပြောခြင်းတော့ရိုစဲဘုရားတခါကြီးတွေခုနကလူကြီးတွေလားဟလာပေါ်တက်ကန်တာကြီးတာတော့ဘုရားစုမျိုးချုပ်ပြီးကြီးနေပါပြီကျုပ်ကတန်ဝေကရနေအလူရှင်ကတက်လာတယ်တုံချီတုံချီဂောဘကတက်လာတော့လည်းတုံချီတုံချီဟောမဲ့ဖွေရဟောမဲ့ပြင်ပွားဘုန်းကြီးလည်းလှုပ်စီလှုပ်စီပဲဟလာဒီကဘုန်းကြီးလည်းလှုပ်စီလှုပ်စီဟောအကုန်လုံးတန်ဝေကယူဖို့ကောင်းလိုက်တာအခုရှိနေတဲ့ဈေးရဲ့လူကြီးတွေကလည်းနောင်နောင်နောင်မှာပြိတ္တိုက်မျိုးဆက်တစ်တွေနေရာချပေးတဲ့အခါမှာငါအမျိုးပဲငါတငယ်ချင်းပဲငါဘော်ဒါပဲတွေမစင်းစားပါနဲ့ဒီပင်ကရာမြတ်စွာဘုရားလူများစွာတဲ့ကနေသူ့ရဲ့ကာယကံဝစီကံမနောကံကိုရွှေညံတော်နဲ့အသုံးချဆင်ញင်ရင်းကနေဟောဒီကောင်တစ်ချိန်ငါနေရာမှာဖျားတဆူဖြစ်အောင်ဆိုတဲ့အမွေကိုဗျာဒိတ်ရွေးပြီးတော့ပေးခဲ့တာဖြစ်ပါတယ်။နောင်မျိုးဆက်သစ်ကိုပေးတဲ့အခါမှာနောက်ထပ်နှစ်90ကနေနှစ်900တိုင်ဖို့ဆိုရင်မြန်မာနိုင်ငံမှာပြိဿရေအဲ့ဒီအမားတစ်ခုတော်တော်များပါတယ်။ကိုအမျိုးနဲ့ကိုဘော်ဒါနဲ့ပဲပြီးခဲ့တာတွေများပါတယ်အဲ့လိုပြီးခဲ့လို့လည်းကျွတ်လို့လည်းနှစ်ပေါင်း60ကျော်ခဲ့ပါပြီဟုတ်မဘယ်ရောက်သွားလဲအဲ့တော့ပြောချင်တာပရိသတ်ကြီးဒီလိုပဲဒါနသီလဘာဝနာကုသိုလ်တွေပြုတဲ့ဗုဒ္ဓဘာသာဝင်တွေဆိုင်နေပဲများနေဖို့ရန်အတွက်နောင်ရွေးချယ်ခဲ့မဲ့မျိုးဆက်တဲ့ခေါင်းဆောင်တွေကိုလည်းရှေးရှေးကနေအနာယူအနာယူသွားမဲ့လူကြီးဆိုတဲ့ပုံကိုယ်တွေကပုဂ္ဂိုလ်ရဲ့ကာယကံဝစီကံမနောကံအမျိုးပါဒသာသနာစောင့်ရှောက်ထိမ့်သိမ့်တဲ့စိတ်ဓာတ်ကိုအခြေခံပြီးတော့လက်ဆင့်ကံပေးခဲ့ဖို့လိုပါတယ်မလိုဘူးလားအဲ့ဒီလိုလက်ဆင့်ကံပေးခဲ့ဖို့လိုသလိုနောင်တက်လာမဲ့လူငယ်တွေကလည်းဥက္ကဋ္ဌလောက်ရပြီးရောစရာမဟုတ်ဘဲနဲ့ဥက္ကဋ္ဌဖြစ်နိုင်လောက်တဲ့အရေးချင်းကိုအခုချိန်တည်းကသူ့မိသားလိုပဲကာယကံမာယောဝစီကံမာယောမနောကံမာယောပရိသတ်ရဲ့မြင်သူကြားသူတိုင်းကအမှတ်ပေးခြင်းလောက်အောင်ခုချိန်တည်းကနေအမျိုးပါဒသာသနာကိုထိမ့်သိမ့်စောင့်ရှောက်တဲ့စိတ်သာသနာကိုအခုလိုမျိုးဒါနသီလဘာဝနာနဲ့ချီးမြှောက်တဲ့စိတ်ဓာတ်တွေကိုမွေးမြူထားဖို့လိုပါတယ်အဲ့ဒါဘုန်းကြီးပေးခဲ့တဲ့နှစ်90ရွှေရတုရဲ့တန်ဖိုးမဖြတ်နိုင်တဲ့လက်ဆောင်စရာပရိသတ်ရဲ့ခင်ဗျားတို့အမှုဆောင်ယူရင်သိပါလိမ့်မယ်ဟုတ်လားအဲ့ဒါလေးကိုဘုန်းကြီးပြောချင်ပါတယ်ဘာဖြစ်လို့လဲဒီကနေ့တချို့တချို့ကားလိုင်းအသင်းတွေမှာဘုရားဘာသာကားပိုင်ရှင်တွေနေသွားတဲ့အတွက်အဲ့ဒီကားသင်းကထိန်ခင်းခွင့်မရှိတဲ့ကားသင်းတွေမြန်မာနိုင်ငံမှာပေါ်နေပြီတချို့တချို့ဈေးတွေမှာပရိသတ်ရေဘုရားဘာသာဆိုင်အားနေသွားတဲ့အတွက်ဘုရားဘာသာဆိုင်မဖြစ်သလောက်လေးနဲ့ကြံတဲ့ယုံတွေကဝိုင်းပောင်းပြီးတော့တရားပွဲကျင့်ပြီးတော့တရားပွဲကျင်းပပြီးကထိန်ကူပေးရတဲ့ဈေးတွေအများကြီးဖြစ်နေပါပြီဒါကြောင့်
နှစ်90ရွှေရတုကနေရတုပေါင်းများစွာတို့နံပါတ်9ဈေးယုံကြီးတီးရင်နေဆိုရင်ဒီကနေ့ဥဆောင်နေတဲ့လူကြီးတွေကလည်းပဲမျိုးဆက်သစ်တွေရွေးတဲ့အခါမှာဒီပင်ကရာမြတ်စွာဘုရားကအများကြီးကြတဲ့ကထိုက်တန်တဲ့သူ့မိသားကိုဖရာရာဓုပေးခဲ့တယ်လို့အများကြီးတွေကနေကာယကံဝစီကံမနောကံကိုသိချကြည့်အမျိုးပါသာသာသနာအတွက်တန်ဖိုးရှိတဲ့လူကိုရွေးပြီးတော့လက်ဆင့်ကမ်းခင်နှစ်900လင်းတိုင်ပါလိမ့်မယ်မတိုင်နိုင်ဘူးလားရိုးစက်တဲ့ဒီကလည်းပဲဒီပင်ကရာဖျားပေးတဲ့ဆုမျိုးကိုခံယူခွင့်ရတဲ့သူ့မိသားလိုပဲကိုယ့်ရဲ့ကာယကံဝစီကံမနောကံမှာပြိဿကြီးအားလုံးရဲ့အမှတ်ပေးခြင်းကိုခံရနိုင်တဲ့အမျိုးပါသာသာသနာပေါ်မှာတန်ဖိုးထားတဲ့စိတ်ဓာတ်တွေလုံရက်တွေနဲ့အမှတ်ယူထားပါလို့ဘုန်းကြီးကဒါရွှေရတုလက်ဆောင်ဖြစ်နေတတိပေးပါတယ်ဟုတ်ပြီလားအဲ့ဒီအမှတ်ဒီဘာလဲဆိုရင်ခဏခဏပြုပေးကြပါပဲဟုတ်လားလူကြီးလူငယ်အားလုံးကလည်းပြိဿကြီးဒါနာကောင်းမှုမှန်ရင်ဘုရားဘာသာဝင်သူတော်စင်တို့ရဲ့လက်စင်အတိုင်းသွမ်းသင်္ကန်းကြောင်းစည်နိုင်ရနိုင်ရပစ္စည်းလေးပါးကိုခဏခဏပြုပေးကြပါသီလကောင်းမှုဆိုရင်လည်းပဲခဏခဏစောင့်တည်ကျင့်သုံးပေးကြပါဘာဝနာကောင်းမှုဆိုရင်လည်းပဲခဏခဏကိုညံတွေ့အောင်ပွားများကြပါအဲ့ဒါသည်ပင်ပရိသတ်ရဲ့ဗုဒ္ဓရှင်တော်မြတ်ရဲ့လမ်းစဉ်ဖြစ်ပါသည်ရှင်းပြီလားဘေကဝေပရိသတ်လေးပါချက်သားချက်သမ်းမိတော့ဘုရင်တော်မျိုးကောင်းသားယရဏအမျိုးကောင်းသမီးယရဏသည်ဘုံညာကုသိုလ်ကောင်းမှုကိုစေကြိတာအကေရွေများပြုခဲ့ညာအံနန္ဒုမိမိပြုခဲ့ပြီတဲ့ကုသိုလ်ကောင်းမှုကံကိုဘုနဲ့ဘုနဲ့အချင်းချင်းအခါကဝါခဏခဏကြိတာပြုရ၏နာမိမိပြုခဲ့ပြီတဲ့ထိုကုသိုလ်ကောင်းမှုကံ၌သန္တန်နှစ်သက်ဝမ်းမြောက်ခြင်းခဏခဏပြုပေါ်ရန်အတွက်လုံလာကြိုးကိုအာထုတ်ခြင်းကိုလည်းကိရာထခဏခဏပြုပေးရ၏ဂိင်္ဂရဏအဘေအကြောင်းကြောင့်ဤဟုမောကဘုံညတာကုသောကောင်းမှုဤဥဇယောနေတိုင်းနေတိုင်းတိုးပွားတိုးပွား၏နေခြင်းသည်ဒုက္ခတတဝါ၏လိုခြင်းတောင်းတနေတဲ့ဘဝချမ်းသာမျိုးစုံနှင့်နိဗ္ဗာန်ချမ်းသာတိုင်အောင်ရနိုင်ပါပေ၏ဤသည်သောဘဂဝါဘုံတော်ချောင်းပါသခင်ဖျားရှင်ကိုတော်မြတ်ကြီးသည်အဟောဇာကရုဏာရှိသောအမေတ္တာအဖြင့်မိန်ကြတော်မူခဲ့ပါပေသတည်ပရိသတ်၏ဒါနကုသိုလ်ဘယ်လိုပြုမယ်သီလကုသိုလ်ဘယ်လိုပြုမယ်ဘာဝနာကုသိုလ်ဘယ်လိုပြုမယ်ဘာကုသိုလ်မဆိုဘယ်လိုပြုမယ်ခဏခဏပြုအဲ့ဒီခဏခဏပြုဖို့ရန်အတွက်ဝရိယတရားကိုလည်းခဏခဏမောင်းတင်ထားခဏခဏမလုပ်တာဒီစကားဘုန်းကြီးတရားလားဖရာတရားလားမြတ်စွာဘုရားရဲ့တရားပါပရိသတ်ကြီးမြတ်စွာဘုရားဟောခဲ့တဲ့တရားဘယ်မှာဟောတာလဲဆိုရင်ဇေတဝန်ရွှေကျောင်းမှာတည်င်းသုံးတော်မူတဲ့အချိန်တုန်းကဟောပါတယ်ပြောဒီဇလန်းလေးကပြိတ္တရဲ့သိစိတ်ဝင်စားဖို့ကောင်းတယ်။ဟောတာကတော့မြတ်စွာဘုရားဇေတုံရွှေကျောင်းမှာသတင်းသုံးလုံးမှာဟောတာနော်။ဖြစ်ပြတဲ့ဇလန်းကလေဘယ်မှာလဲဆိုရင်ရစကြိုမှာ။ဘယ်မှာလဲ။ဒီနေ့အိန္ဒိယနိုင်ငံမှာဘုန်းကြီးတို့နေခဲ့တဲ့အချိန်ခံမှန်းပြောရင်ရစကြိုကနေမနက်6နာရီထွက်တဲ့မော်တော်ကားဟာတာဝတိရောက်ဖို့ဆိုရင်ပြိတ္တရဲ့ညနေ6နာရီ9နာရီမှရောက်တယ်။တဏီကုံမောင်းရတာ။အလောက်ဝေးတယ်အဲ့တော့မြတ်စွာဘုရားကဇေတဝန်မှာသတင်းသုံးပြီးဘာဖြစ်လို့ရာဇဂျိုကအကြောင်းကိုပေါ်တာလဲဆိုရင်ရာဇဂျိုမှာပြိဿရင်အာလုံးသိနေတဲ့အရှင်မကတ္တပမထေမြတ်ကြီးပိပလိလိုင်ကူတော်မှာသတင်းသုံးပြီးတော့နေရဟဏမထေမြတ်ကြီးတော့ခုနှစ်ရလုံးလုံးဇန်သမာပတ်ချမ်းသာနဲ့ခံစားပြီးတော့နေလိုက်တာခုနှစ်ရလည်းပြည့်ရောမထေမြတ်ကြီးဇန်ကနေထဇန်ကနေထတော့အဲ့ဒီနေ့မှာဆွမ်းခံကြွပေါ်ရန်အတွက်မထေရမြတ်ကြီးညံတော်နဲ့ဆင်ញင်လိုက်တယ်။ငါဒီနေ့ဘယ်သူ့ကိုချီးမြှောက်ရပါမလဲ။ပရိသတ်ပြောမထေရမြတ်ကြီးဗာတယ်လေ။ဘယ်သူ့ကိုချီးမြှောက်ရပါမလဲ။သံဃာတော်အရှင်မြတ်တွေလူတကာဒဂမတွေစီအလှခံနေဆိုတာပရိသတ်လူတွေကိုချီးမြှောက်တာလားသံဃာအတွက်လား။ကိုယ်ချီးမြှောက်ခံရတဲ့အောင်မေသံဃာအတွက်မလုံးနဲ့ခင်ဗျားတို့အဲ့ဒါဆိုရင်မာနတွေဝင်လာတတ်တယ်။ဗာမာနလည်းသိလား။
ပရိသတ်ရေတန်ခါကကိုယ်အိမ်ဆွမ်းခံကြွရတယ်။ဟင်းရမကြတဲ့အရှင်ဘုရားခဏစောင့်မအောင်ဖေကကိုတော်ကလည်းဒကမကြီးကျောင်းသာဝါ9နာရီမမီတော့ရပါတယ်။ဟိုမယူတော့မလူမကန်တော့ပေါ့ကြွလိုက်ပါတော့မယ်ဆို။မလို့နေပေါ့ကြီးကျယ်လို့လူလဲလူအောင်သွေးတယ်ဟလား။ဖြစ်တတ်တယ်။ဒါကြောင့်အရှင်မကသဗ္ဗမတိမြတ်ကြီးဆင်ញင်လိုက်တာပရိသတ်ဘာတဲ့လဲ။ဘယ်သူကိုချီးမြှောက်ရပါမလဲ။ရှင်ညာတော်နဲ့ဆင်ញင်လိုက်တော့လေ။ပရိသတ်ဘယ်မှာသွားတွေ့လဲဆိုရင်လေကစင်းပေါ်မှာလေဆောင်ရင်းနဲ့ရင့်တဲ့စပားလေးတွေချွေးပြီးတော့မီလီမွှေးအိုးကလေးနဲ့ပေါက်ပေါက်ဖောက်နေတဲ့လေဆောင်တဲ့ကလေးမလေးကိုသွားတွေ့တာပိသက်ဘယ်သူကိုသွားတွေ့လေပိုင်ရှင်လားလေဆောင်လားလေဆောင်တဲ့ကလေးမလေးပိသက်စပားတွေကရင့်နေတော့လေကစင်းပေါ်မှာပဲအိုးကလေးနဲ့တခါတည်းပေါက်ပေါက်လေးတွေလွန်ပေါက်ပေါက်လွန်နေတဲ့အဲ့ဒီကလေးမလေးသွားတွေ့ဩငါဒီနေ့ဒီကလေးမလေးရဲ့ဆွမ်းကိုငါချီးမြှောက်ရမှာပဲသောတာပရိသတ်အလူခံပုဂ္ဂိုလ်ဆိုတော့ဆင်ញင်လိုက်သေးတယ်ဟုတ်ပြီငါသူ့ကိုချီးမြှောက်ရမယ်လို့ဆိုပေမဲ့လို့သူ့မှာငါကြွသွားရင်လောင်းနိုင်လောက်တဲ့တရားတရားရှိရလားဆက်ပြီးတော့သူ့နှလုံးသားကိုဖောက်ပြီးတော့ဆင်ញင်လိုက်တယ်အဲ့တော့မတင်မြတ်ကြီးကျေနပ်သွားတယ်ဩဒီကလေးမလေးဆင်းရဲပေမဲ့ယန္တာသုံးတန်နဲ့ကံကံရဲ့အကျိုးကိုပြတ်သားစွာယုံကြည်တော့တရားတရားတော့ခိုင်ခိုင်မာမာရှိတာပဲတွေ့တော်မူမပြီးသေးဘူးဒါဆိုရင်ငါအလူကံကြွသွားရင်သူ့မှာလှူစရာရောရှိရလားလုံတော့ရလားကြည့်လိုက်တော့လေဟာသူလှူဖို့ရန်အတွက်လှော်ထားတဲ့ပေါက်ပေါက်တွေအများကြီးရနေပြီပဲတဲ့ပေါက်ပေါက်ဆွမ်းတော့လှူစရာရှိတယ်ရွှေညံတော်နဲ့မြင်ပေါက်ပေါက်ဆွမ်းနေမြင်မိမဲ့လို့လေဟုတ်ပြီလှော်နေတာကသူစားဖို့လှော်နေတာငါကြွသွားရင်ပြက်ပြက်သားသားလှူနိုင်တဲ့စေတနာသူ့မှာရှိရလားမသိဘူးငါဆင်ញင်အောင်မပင်ဆင်ញင်လိုက်တော့လေပရိသတ်ကြီးဩဖြူစင်လိုက်တဲ့ထက်တန်လိုက်တဲ့စေတနာတဲ့ဟောဒီကလေးမှငါကြွသွားရင်အကုန်လုံးအလှခံရင်တော့အကုန်လုံးလှူနိုင်လောက်တဲ့စေတနာသူ့မှာရှိတာပဲပရိသတ်ကြီးဆင်းရဲပေမဲ့အင်္ဂါချုပ်ရင်တာရှိလားအားကြဖို့မကောင်းလားဘုန်းကြီးအဲ့ဒါကြောင့်ဒီတရားကောက်ဟောတာပါအစဒီတရားဟောဖို့မဟုတ်ဘူးဟုတ်လားအဲ့တော့ကျုပ်ကလည်းပဲဆင်ញင်လိုက်တယ်ဆရာတော်ကြီးပြောလိုက်တော့အာရုပ်ဆဲပင်ကလူတွေအာတရားတရားတော့အပြတ်ပဲဘာမှပြောစရာမရှိဘူးဟုတ်တယ်မဟုတ်လားလူစရာကြည့်လိုက်တော့လေဟာအိတ်ဖောင်းတဲ့လူတွေကြီးပဲဟုတ်လားအိတ်ဖောင်းနေတဲ့လူတွေကြီးပဲလူနိုင်တဲ့လူတွေတပတ်တည်းဆွမ်းတော့အေးအေးချောင်းပဲဟုတ်လားဟာအကုန်လုံးလူနိုင်တဲ့စေတနာတရားတရားရှိတာဟာသူတို့ကနိဗ္ဗာန်တော်မန္တရာငကဆွဲချုပ်တော်တန်မိုးမထားတဲ့လူတွေအကုန်လူတာဘောတည်သွားပြီဟုတ်လားအာကျုပ်ကအဲ့ဒါအားကြနေတာစောစောကနားထောင်နေတယ်ဟုတ်လားအဲ့တော့မထေရမြတ်ကြီးကအင်္ဂါရက်တွေလည်းညီရောသင်္ကန်းလေးယုံပြီးတော့ကြွသွားမထေရမြတ်ကြီးကကြွသွားပြီးတော့သူနဲ့တဲ့တဲ့လေကစင်းပေါ်မှာပဲမထေရမြတ်ကြီးကဆွမ်းရက်တော်မူဆွမ်းရက်တော်မူတော့ပြိတ္တရေပေါ့ပေါ့လုံနေကလေးမလေးအရှင်မကတ္တပကြီးလည်းမြင်ရောအရှင်မကတ္တပမှသူမသိဘူးမထေရမြတ်ကြီးဆွမ်းကန်ကြွလာတာပဲသိတယ်ကြည့်တယ်အော်ရဟန်းတော်ကြီးတပါလေကစင်းပေါ်မှာဆွမ်းရက်နေပါလားဘေးဘီကြီးဒီနားမှာလည်းငါတယောက်ပဲရှိတာဒါဆိုရင်ငါစီစားပြီးတော့ဆွမ်းရက်တာပေါ့တဲ့ပရိသတ်ရေတတိသရွယ်ကုံသေးပွဲစားအိမ်မှာကြွရတယ်လို့ထင်ထားတဲ့တန်ဃာတွေကိုသူလိုဆင်းရဲသားလေဆောင်တဲ့ကလေးမထံဆွမ်းလာရက်တယ်လို့လည်းသိလိုက်ရောသိကြပြီမထေမြတ်ကြီးဒီငါတယောက်တည်းသာရှိတဲ့ဟောဒီလေခွင်းထဲမှာလာပြီးတော့ဆွမ်းရက်တယ်ဆိုရင်ငါလှော်နေတဲ့ပေါက်ပေါက်ဆွမ်းကိုအလူခံဖို့ရက်တော်မူတာဖြစ်လိမ့်မယ်ကံကောင်းလိုက်တာတဲ့တတိသရွယ်ကုံတဲ့ပွဲစားရရဲ့အင်ကိုသာကြွတဲ့ယဟန်တော်တော်တော်များများသာငါဖူးဖူးတယ်ငါလိုဆင်းရဲသားလေဆောင်သမားရဲ့အတန်းကိုဆွမ်းခံကြွရတော့ဒီနေ့ငါတဲ့တဲ့ဂျုံရပြီဒီတဲ့ကောင်းတဲ့အခွင့်အရေးရှိအောင်မလားတဲ့ပရိသတ်ကြီးချက်ချင်းလေပေါက်ပေါက်လွန်နေတဲ့ရောင်မလေးကိုဆက်မလွန်နိုင်ဘူးတခါတည်းပါဇက်အဟောင်းလေးနဲ့ကြည်ပြီးတော့ဝမ်းသာလွန်လို့တက်လာတဲ့ပီတိသည်ပီတိ၅မျိုးတပြိုင်နက်တည်းကိုသူ့နှလုံးသားမှာခံစားနေရတာအဲ့တော့ရောင်မကိုချတခါတည်းလက်အိုလေးကြီးအရှင်မြတ်ဘုရားခဏလေးရက်တော်မူပါဘုရားရက်တော်မူပါဘုရားပရိသတ်ကြီးလှမ်းပြီးတော့ရှောက်တယ်မထေရမြတ်ကြီးကအစတည်းကမလုပ်နိုင်ဘူးရက်တော်မူနေတာသူ့ချင်းမြောင်းတို့တော်ပရိသတ်ကြီးအားငယ်တဲ့စိတ်လေးနဲ့ရက်တော်မူပါအောင်ဘုရားရက်တော်မူပါအောင်ဘုရားမလျှောက်ဘူးလားအမလေးခင်ဗျားတို့ဆရာတော်ကြီးကိုပြီးရင်ရှိပြင်းရှောက်ကြည့်ရက်တော်မူအောင်ဖေဟာရက်တော်မင်းငါရက်နေတာအမြဲတမ်းရက်ဆောင်နေတာပြောလိမ့်မယ်ဟုတ်လားအဲ့တော့မှမထေမြတ်ကြီးကရက်နေတော့လေသူလော်ထားတဲ့ပေါက်ပေါက်ဒီတစ်ခါတည်းယူသွားမထေမြတ်ကြီးကလည်းစွန်းတပိတ်လန်ပြီးပရိသတ်ကြီးထဲတယ်ပ
ေါ့ပေါ့ဆွမ်းကိုပြိတဲ့သဘိတ်ထဲမှာမဆန့်သည့်အထိအပြိအမောက်ကိုလှူလူလဲပြီးတော့ပြိတဲ့ဘာမှမပြောဘူးမတင်မြတ်ကြီးကိုအရှင်မြတ်ဘေးကျောင်းကလည်းဗျာပြီးတော့ဝိပဿနာဝါဒီယဟောရတာဘုရားတိုက်ကလည်းဗျာဘာမှမမေးဘူးပြိတဲ့တခါတည်းလေကစင်းပေါ်မှာထီချင်း၅ပါးလေးနဲ့ဥသုံးချင်းချပြီးရောပြီးရောရှောက်လိုက်တဲ့စကားလေးအရှင်ဘုရားတဲ့စင်စင်ရဲနဲ့တပီတော့လှူဒန်းရတဲ့အဲ့ဒီပေါ့ပေါ့ဆွမ်းကုသောသည်ဘဝတကုကုမှာဖြင့်အရှင်ဘုရားတို့တိတဲ့တရားကိုတိရပါလို့ဤရရပါလို့ဤအရှင်မြတ်ဘုရားပြိတ္တေရာထူးတက်ဖို့ပါလားဆိုင်နှဆိုင်သုံးဆိုင်ဝယ်ဖို့ပါလားတိုက်တရီဆောက်ဖို့ပါလားပါတယ်လေအရှင်ဘုရားတို့တိတဲ့တရားကိုတိရရရပါလို့ဤတဲ့အရှင်မကတ္တပမထေရမြတ်ကြီးကလည်းကျွတ်တို့လိုမဟုတ်ဘူးလုံးဝမရှိဘူးပြိတ္တေကဲနင်းလိုချင်တဲ့ဆုနဲ့ပြည့်စေပြီးတော့ပြီပရိသတ်ကလေးတွေပြောစကားဆိုရင်ပွဲသိမ့်သွားပြီတောင်းတဲ့ဆုအတိုင်းပြည့်စေဆိုတော့ပြီးလိုက်တဲ့ပုံကိုသည်တာမန်ပုံကိုလားအယန္တာကြီးလားယန္တာမထေရမြတ်ကြီးပြီးလိုက်တဲ့ဆုပရိသတ်ဝမ်းသာလွန်လွန်မထေရမြတ်ကြီးကလည်းသူခီးတိုင်းသူကြွားအမလီငါဒီနေ့ကံကောင်းလိုက်တာတဲ့မထေရမြတ်ကြီးရဲ့ကြောကိုဖူးရင်ဖူးရင်တဲ့ပရိသတ်ကြီးနောက်ကနေအဲ့လေကစင်းလေးတိုင်းလိုက်ပြီးကျင့်တဲ့စိတ်နဲ့နောက်ထပ်လေဒီကုသိုလ်မျိုးတွေပြုအောင်ကြိုးစားအောင်မင်းဝမ်းသာတဲ့စိတ်နဲ့ပြိတ္တေမောတော်မောတော်နဲ့လက်အိုလေးကြည့်ဖို့တော်အဲ့ဒီအချိန်ညမှာမထေမြတ်ကအလွန်သူကလည်းရှောက်အလားလေကစင်းမှာပြိတ္တေတွင်းလေးကမွေတကောင်ကလည်းထွက်လာတဲ့အချိန်သူ့ခြေတော့ရောက်တဲ့အချိန်အဲ့ဒီမှာမွေကကြိုက်လိုက်ရောပြိတ္တေဘာဖြစ်မလဲမွေကြိုက်ခံပြီဆိုမှဘာဖြစ်မလဲသေရောဒီနေရာမှာပြိတ္တေအတွင်းမှာနဲ့ဘယ်နဲ့အခုမှယန္နာမထေရမြတ်ကြီးပေါ့ပေါ့ဆောင်ထက်ထက်တန်တန်လောက်နေအခုပဲမွေကတ်ရသလားမင်းနဲ့ကျောတို့ဒီတနေ့ဘာဖြစ်မှာလဲသေမှာပဲပြိသတ်ကြီးတနေ့သေမှာဘယ်လိုသေမယ်ဆိုတာဘယ်သူမှမသိနိုင်တဲ့တမျိုးမျိုးနဲ့တော့သေရမှာပြန်သူဒီသဘာဝအတိုင်းသေခြင်းရောက်လို့ဒီကံနဲ့သေတာပဲရှိတယ်ဒီကံနဲ့ကုသိုလ်ကံကိုစဉ်းစားစရာလိုလားသို့တော့အဲ့ဒီကုသိုလ်ကံလာလိမ့်မယ်ဒီဘဝကနေပြိသတ်ကြီးအဲ့လေကစင်းမှာပဲမွေစိတ်တက်လို့သေသွားလိုက်တဲ့ကလေးမလေးချက်ချင်းပဲပြိတ္တေခမရတို့ပြောနေသလို9ရက်တည်း9လတည်းဘာမှမဆိုင်ဘူးချက်ချင်းလူဘဝကကံကကုံအဲ့ဒီပြုတ်ခဲ့တဲ့အနည်းဆုံးကုသိုလ်ကံကြီးချက်ချင်းတောင်ရင်သာနတ်ပြည်မှာယူဇနာ30ကျဲတဲ့နတ်ဗိမာန်ထဲမှာနတ်သမီး1000အချမ်းအယံနဲ့ပြိတ္တေနတ်ချမ်းသာကိုသွားပြီးတော့ရတာနေချားသလားမိနစ်ချားသလားဒီရသေးဟိုမှာဖြစ်ဒါပဲ9ရက်တည်းပါမပါဘူးအဲ့တော့တကယ်လည်းသူ့မှာဘလောက်အထိဖြစ်သွားလဲဆိုရင်လူပြေမှာကျတော့အိယာထပြီးတော့ကြောင်ချောင်ချားနဲ့ငါဘယ်ရောက်နေပါလိမ့်လို့ဖြစ်တယ်လို့ပဲနတ်စည်းစိမ်ကြားလိုက်တော့ပြိဿယေသူရလဲနဲ့နတ်စည်းစိမ်နဲ့အာယုံပြုတ်လိုက်ရောတကုံလုံးပြိဿယေရွှေရောင်ပေါက်ပေါက်ဆုပ်တွေနဲ့တခါတဲ့ခြံရံထားတဲ့နတ်ဝတ်နတ်စားနဲ့နတ်ဗိမာန်ကြီးလည်းတော့လဲပြိဿယေရွှေပေါက်ပေါက်ဆုပ်တွေရွှေပလာကြီးနဲ့အပြည့်ရွှေပေါက်ပေါက်ဆုပ်တွေရွှေပန်းအိုးကြီးနဲ့အပြည့်နိုင်ရံမှာလဲရွှေပေါက်ပေါက်ဆုပ်ရွှေပေါက်ပေါက်ဆုပ်အကုန်လုံးရွှေပေါက်ပေါက်တွေရံထားတဲ့နတ်ဗိမာန်ကြီးကိုသူရထားတာကြည်ပြီးအံ့ဩနေတယ်ဟဲ့ငါဓမ္မိမိန်ကကောင်းလိုက်တာအချမ်းရနတ်သမီးတရားလည်းတထောင်ညော်ကြီးတောင်းအမလီဒီလောက်ကောင်းတဲ့နတ်ဝတ္တန်စာကြီးငါဘယ်လိုလုပ်ဝဲရတာမလဲသူအကြောင်းတွေတွင်းရင်တွင်းရင်တွင်းရင်တဲ့ပြိတ္တရဲ့နတ်ဗိမာန်တကားနာလေးရောက်ရောဘေကုတုကံကြောင့်ငါဒီချမ်းသာရတာလေနတ်မျက်စိနဲ့ပြိတ္တရဲ့မျောကြည့်ပြီးတော့ဆင်ញင်လိုက်တဲ့အခါကျတော့သိသွားပြီဩငါစောစောကအချိန်တုန်းကလူဘဝမှာမထေရမြတ်ကြီးတစ်ပါးကိုငါစားဖို့လှော်ထားတဲ့ပေါက်ပေါက်ဆွမ်းကိုလှူခဲ့တဲ့ကုသိုလ်ကံကြောင့်ငါဒီနှချမ်းသာကိုချက်ချင်းရတာပဲအံ့ဩသွားတယ်။ဩဒီလောက်နည်းနည်းလေးပြုတ်တဲ့တစ်ချိန်ပြုတ်တဲ့ကုသိုလ်ကံတော့ဒီလောက်ကြီးမားတဲ့နှချမ်းသာကြီးရတယ်ဆိုရင်တဲ့အောင်မလီဒီနှချမ်းသာကိုငါခံစားနေုံနဲ့ပြီးလို့မဖြစ်ဘူးတဲ့ဟောဒီချမ်းသာမျိုးတွေလည်းမပြတ်ရနေဖို့ဒီကုသိုလ်မျိုးတွေလည်းမပြတ်ပြုတ်နိုင်ဖို့ရန်အတွက်ငါဆက်ခါဆက်ခါကြိုးစားအားထုတ်အောင်မှဖြစ်မယ်ပြိတ္တေမြတ်စွာဘုရားရဲ့ဒုတိယစကားလေးကိုအာယုံမပြုတ်သွားဘူးလားချမ်းသာကိုလက်တွေ့ခံစားလဲရတဲ့အချိန်မှာကြိုးရတဲ့ချမ်းသာလေးနဲ့ပြိတ္တေကြီးနဲ့မနေနဲ့ငါတို့ဒီချမ်းသာဒီလိုကုသိုလ်တွေကြောင့်ရတာဒီတဲ့ချမ်းသာတွေရဖို့နိဗ္ဗာန်အထိရဖို့ဒီတဲ့ကောင်းတဲ့ကုသိုလ်တွေငါတို့လွတ်အောင်မှလွတ်အောင်မှဆိုတာအမြဲတမ်းဝရိယမောင်းတင်ထားပြီးတော့ဒီနတ်သမီးလေးလိုစဉ်းစားနေဖို့မလိုဘူးလားအဲ့တော့ပြိတ္တေအဲ့ဒီမှာလေသူစင်ကျင်လိုက်တယ်
ဒါဆိုရင်ငါဘယ်မထင်းမြတ်ကိုလှူလို့ရတာပါလိမ့်ကြည့်လိုက်တော့နတ်သမီးဖြစ်သွားတော့စွမ်းအားတက်သွားပြီ။အော်ရမှာပေါ့တဲ့ငါလှူလိုက်တဲ့မထင်းမြတ်ကြီးကကိလေသာကင်းတဲ့အရှင်မဟာကတ္တပရဟန္တာမထင်းမြတ်ကြီးကိုငါလှူလိုက်ရတာပဲ။ပြိသက်ကြီးသီလသမာဓိပညာပြောစရာလိုသလား။ဒီမှာလဲကြည့်လိုက်ပြိသက်ကြီးတန်ခါတပန်းမဟုတ်ဘူး200ကျော်သောတန်ခါရဲ့သီလသမာဓိပညာကိုအာယုံပြုပြီးတော့လှူရမှာ။လူချင်းစရာမကောင်းလားအဲ့တော့လေနတ်သမီးကဟုတ်ပြီငါသည်တစ်ချိန်တစ်ခါသာပြုတ်လိုက်တဲ့ဖြူစင်ထက်တန်တဲ့ကံရဲ့စွာသည်ငါအတွင်မထင်မှတ်နိုင်လောက်တဲ့နတ်ချမ်းသားတော်ငါရနေပြီငါရတဲ့ဟောဒီချမ်းသားတွေလည်းအမြင်နဲ့ခိုင်ခိုင်မာမာနဲ့အမြဲပွားများနေဖို့ရန်နောက်တလည်းဒီချမ်းသားတွေနဲ့သာတဲ့ချမ်းသားတွေရဖို့ရန်အတွက်ငါသည်ဌာနသီလဘာဝနာကုသိုလ်ကောင်းမှုတွေဆက်ခါဆက်ခါခဏခဏပြုမှဖြစ်မယ်။ဒါဆိုရင်ငါနဲ့သမီးဘဝနဲ့ဘာကုသိုလ်တွေဆက်ပြုရင်ကောင်းမလဲ။ဆင်ញင်လိုက်တော့ဩတဲ့ငါကိုဒီချမ်းသာရအောင်ချီးမြှောက်ခဲ့တာကအရှင်မကတ္တပမထေရမြတ်ကြီးဖြစ်တယ်။ဒီတော့အရှင်မကတ္တပမထေရမြတ်ကြီးခုဘယ်မှာသတင်းသုံးနေလဲလို့ကြည့်လိုက်။အရှင်မကတ္တပရဲ့ကျောင်းတော်ကိုသွားတွေ့တယ်။ဟာဟုတ်ပြီတဲ့။မထေရမြတ်ကြီးရဲ့ကျောင်းတော်မှာငါသွားပြီးတော့ဝေယဝိသကုသိုလ်ပြုမယ်ဝေယဝိသညီငယ်ညီမငယ်တွေဘလို့ဝမ်းသာဖို့ကောင်းလဲဘာကုသိုလ်ပြုမယ်ဘယ်သူပြုမှာလဲနတ်သမီးလာသာနတ်သမီးပရိသတ်ရေအဲ့တော့လေ तू ကနတ်သမီးဖြစ်သွားပြီဆိုပရိသတ်ရေအစင်းသားမြင့်သွားပြီပြီးတော့ဘာလုပ်မလဲဟာမထေရမြတ်ကြီးရဲ့ကျောင်းကတပြည့်စည်းလဲမယ်တောက်ရီဦးတွေကိုတန်ရှင်းအောင်လုပ်ပြီးတော့ရည်သစ်တွေထည့်မယ်ရေဟောင်းတွေစွန့်မယ်ပေါ့တပြက်စီလဲမယ်ဆိုပြိသက်ရင်ကိုင်းတန်းစီသွားပြီးတော့ဈေးဝယ်စရာမလိုဘူးဈေးကြိုခုနှစ်ယုံသွားပြီးဝယ်စရာမလိုဘူးဘာလို့လဲနတ်သမီးဆိုစိတ်နဲ့တန်းတားလိုက်တယ်ဟုတ်လားကဲတပြက်စီလိုချင်တယ်စိတ်နဲ့တန်းတားရောက်လာတယ်အုံတပြက်စီမဟုတ်ဘူးမြက်တပြက်စီမဟုတ်ဘူးပြိသက်ရွှေတပြက်စီဘာတပြက်စီလဲပြိသက်သူ့စိတ်နဲ့တန်းတားပြီးတော့ရွှေတပြက်စီလဲလက်ထဲရောက်အမိုက်ကျုံးဖို့ရွှေခေါ်ကြီးရလဲပါပြိသက်ဒီအမိုက်ထဲဖို့ရွှေတောင်းကြီးရလဲပါအမလီဗျာအကြဆရာကြီးပဲဟုတ်လားအဲ့တော့ရွှေတပြက်စီးတွေရွှေခေါ်တွေရွှေတောင်းနေနဲ့ဘာလုပ်လဲဆိုရင်လူပြေကိုကြီးလိုက်တဲ့အချိန်ဩလက်ပြေမှာနတ်ချမ်းသာရလူပြေပြိတဲ့အခုမှမိုးလင်းမှာအဲ့တော့မထေမြတ်ကြီးအာယုံကျင်းလို့မိုးလင်းရင်သူမထခင်မှာငါစောစောစီးစီးမထေမြတ်ကြီးအိယာထတဲ့အချိန်ကြီးလင်းသွားအောင်တန်ရှင်းနေအရင်လုပ်မယ်လူပြေကိုသွားမိုးမလင်းခင်ဆင်းဒါကြတဲ့မထေမြတ်ကြီးရဲ့အကြောင်းတော်မှာအမိုက်တွေလင်းတန်ရှင်းနေလို့အကုန်လုံးတောင်းရည်တွေကိုရေဟောင်းနေသွန်ရည်သည့်တွေထက်ကုန်လုံးပြိတဲ့ကြီးနူးပွဲဖြစ်အောင်တန်ရှင်းလုပ်ပြီးတော့မှအသားလေးသူ့ဘိမှန်သူပြန်နေမထေမြတ်ကြီးကအဲ့ဒီနေ့ကြောင်းပြင်ထွက်လာတာဟာငါကိုရင်နေဦးစင်းနေတန်ရှင်းအောင်ကိုလှုပ်ထားတာပဲဒါတော့ပဲမထေမြတ်ကြီးကမစင်ရင်တော့မသိသေးဘူးနောက်တနေ့လည်းဒီလိုပဲတွေ့ပြန်ပြီဟာဒီနေ့လည်းငါကိုတော်လေးတွေဆင်းအသက်ရှင်ရည်တွေလှုပ်ထားတာပဲသုံးရက်မြောက်ကြတော့ပြိတဲ့နတ်သမီးကတပြက်စီလဲနေတော့သူရဲ့ကိုယောင်ကိုယ်ဟာနတ်သမီးရဲ့အယောင်ကတန်ပေါက်ကလေးရနေပြီးတော့အရှင်မကတ္တပမထေရမြတ်ကြီးသတင်းတော်နဲ့ကြောင်းထဲမှာအယောင်သွားသွားဝင်တယ်။ရွှေယောင်ဆိုတော့ပြိတ္တရေရွှေပေါက်ပေါက်ကလက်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 ထားနေမှာပေါ့။ရွှေယောင်နေသွားသွားဝင်တော့မထေရမြတ်ကြီးကဟာဒီအယောင်ကတမန်လူတွေရဲ့အယောင်မဟုတ်ဘူး။ဒါတယောက်ယောက်ရဲ့အယောင်ပဲဆိုပြီးတော့ကြောင်းတကဖွင့်ကြည့်။ဟေးတပြက်စီလဲနေတာဘယ်သူလဲ။ပြိတ္တရေအဲ့ကျမှလာဇာနတ်သမီးကတပြက်စီလေးအသာချအရှင်မကတ္တပမထေမြတ်တော်ပြေးလာပြီမလားပါဗျာတပည့်တော်အရှင်ဘုရားရဲ့အလုံးအကျွေးမှလာစားနတ်သမီးပါဗျာဘာပြောတယ်အရှင်ဘုရားရဲ့အလုံးအကျွေးမှတပည့်မှလာစားနတ်သမီးပါဗျာဟဲ့ငါမှအလုံးအကျွေးနတ်သမီးအလုံးအကျွေးလူသားဆိုတာငါမှမရှိဘူးနင်ဘာတွေလာလျှောက်နေတာလဲမလားပါဗျာအရှင်ဘုရားမှမရှိဘူးလို့ဆိုတော့လေအရှင်ဘုရားကိုတပည့်တော်တစ်ချိန်တစ်ခါသာလှူဒန်းလိုက်တဲ့ပေါက်ပေါက်ဆွမ်းရဲ့ကုသိုလ်ဆွမ်းအားကြောင့်တပည့်တော်သည်နတ်ဗိမာန်နတ်ချမ်းသာကိုနတ်ပေါက်ပေါက်ရွှေပေါက်ပေါက်တင်တဲ့ကိုတပည့်တော်ဝန်းရံလို့ရထားလို့ပါဗျာ။ဒါကြောင့်အရှင်ဘုရားကိုလှူရတဲ့ကုသိုလ်ဆွမ်းအားကြောင့်တပည့်တော်သည်အရှင်ဘုရားရဲ့အလုအကျွေးနတ်သမီးအဖြစ်ကိုခံယူထားတာပါဗျာ။အဲ့တော့အရှင်မကတ္တပမထေရမြတ်ကြီးကမပြောမှုပြိဿယ်။ဒါဆိုရင်မင်းကလဲခဲ့တာလဲနင်မဲလား။မှန်လားပါဗျာ။အရင်နေ့အောင်မှန်လားပါတပည့်တော်ပါဗျာအေးဟုတ်ပြီတဲ့ဒီသုံးရက်လှုပ်ပြီးတဲ့ကုသိုလ်တော်ထားလိုက်တော့နတ်သမီးဒီကနေ့နောက်ဆုံးထားပြီးမနက်ဖန်ငါကစပြီးတော့နေ့ငါเจ้าမှာလုံးဝလာပြီးတော့ဘာလုံးမှမလုံးနဲ့တော့
နာသနာသမီးအရှင်ဘုရားတပီတော်ဒီအရှင်ဘုရားရဲ့အပေါ်မှာလှူဒန်းခဲ့တဲ့တချိန်စောပေါက်ပေါက်ဆွမ်းလေးကြောင့်ဟောဒီချမ်းသာကိုရခဲ့တာပါဘုရားတပီတော်ရတဲ့ဟောဒီချမ်းသာလေးလေးမြင်းမြဲခိုင်ခိုင်နဲ့တီးပြီးတော့နောက်ထပ်တိုးပွားဖို့ရန်တပည့်တော်ရဲ့ကုသိုလ်ကောင်းမှုစွာတွေတိုးပြီးတော့ဒီတဲ့ချမ်းသာတဲ့ချမ်းသာတွေရဖို့ရန်တပည့်တော်သည်ဟောဒီကုသိုလ်လေးကိုလာရောက်လို့ပြုရခြင်းဖြစ်ပါတယ်အရှင်ဘုရားဒါကြောင့်တပည့်တော်ရဲ့ချမ်းသာလေးရဖို့ငှက်ွက်ပြီးတော့ပြုတော့ခွင့်ပြုတော်မူပါအရှင်ဘုရားပြီးတော့ဟဲ့ခွင့်မပြုဘူးမလာခင်းနဲ့မလာခင်းနဲ့နောက်ရက်ကစားပြီးဘယ်တော့မှမလာခင်းနဲ့နတ်သမီးကပြောရင်းနဲ့ငိုလည်းပဲပြိတ္တဲ့အရှင်မကတ္တမမြတ်ခဲ့သွားတော့အခုပဲသွားတော့ထွက်သွားတော့ပရိသတ်မောင်းမဲထုတ်နေတာနတ်သမီးကဗျာကရားနေမြန်ပရိသတ်ကြီးကျွတ်တို့လာကြောင်းမျိုးကဗျာကရားနေမြန်ရွှေတောင်းနေရွှေပြည့်စည်းကြံခဲ့ဟမ်အချိန်လေးကောင်းမှလားအဲ့တော့ငိုတောင်းမှလည်းမရဘူးနောက်ဆုံးပရိသတ်ကြီးဘယ်လို့မှပြန်လွတ်လို့မရတော့အရှင်မကတ္တပမထေရမြတ်ကလက်ဖြောက်တီးပြီးတော့နင်းသွားတော့ငါအခုသွားဆိုရင်သွားတော့ငါကြောင်းတဲ့ကအခုထွန်းသွားတော့နတ်သမီးပရိသတ်ကြီးဘလောက်တကောကြီးတဲ့နတ်ပြန်မှာပဲဖြစ်ပါစေကိလေသာကင်းတဲ့ယဟန္တာမထေရမြတ်ကလက်ဖြောက်တီးပြီးတော့မောင်းထုတ်ပြီးဆိုရင်နေလို့ကိုမရတော့အဲ့တော့နတ်သမီးမလုံးလဲလက်ပြောက်တီးပြီးမောင်းထုတ်ပြီးဆိုတော့အမြင့်ဆုံးအော်ဒါရောက်တော့ပြီဆိုတော့ကြောက်ကြောက်နဲ့ပြိတ္တကြီးတက်သွားတာဖဲတက်သွားတယ်မတက်သေးဘူးတောင်းရင်သာမရောက်သေးဘူးပြိတ္တကြီးအဲ့ကြောင်းရဲ့ကောင်းကင်ရံမှာပဲရှိသေးတယ်အဲ့တော့ပြိတ္တကြီးအနားနေခွင့်မရတော့ကောင်းကင်ရံနေမှာလှုပ်နေမယ်လှုပ်ကြည့်ပြီးတော့အရှင်ဘုရားတပည့်တော်ရဲ့ချမ်းသာကိုငှက်ွက်တော်မူပါဘုရားတပည့်တော်ဒီအရှင်ဘုရားကိုလူတိုင်းရတဲ့ကောင်းမှုကံကြောင့်ဟောဒီချမ်းသာကိုရတာပါဘုရားတပည့်တော်နောက်ထပ်ရမယ့်ချမ်းသာတွေအတွက်ဒီကုသိုလ်လေးကိုပြုနေတာကိုတော့သနာသဖြင့်ပြုခွင့်ပေးပါဗျာ။အောက်ဆင်းလို့မရတော့ကောင်းကင်ရံနဲ့ငိုပြီးတော့ရှောက်တာအရှင်မကတ္တပလက်ကိုမကြည့်တော့ဘူးအเจ้าနဲ့ဝင်သွားပြီ။ "तू ကအဲ့ဒါလည်းမသိဘူးငိုပြီးတော့အရှင်ဘုရားရဲ့တပည့်တော်လူခွင့်ပေးပါဗျာလူခွင့်ပေးပါဗျာ။ငိုလိုက်တဲ့နတ်သမီးပြိတ္တရဲ့ဘလောက်အထိငိုတန်ကျဲသွားလဲဆိုရင်ဟိုမှာဇေတောရှင်เจ้าကခန္ဓာကိုယ်ကြီးတိုက်တော်တွေကမြတ်စွာဘုရားကကြားတယ်အမလေးငိုလိုက်တဲ့အတန်ဘသူအတန်ပါလေးမြတ်စွာဘုရားရွှေညံတော်နဲ့ကြီးလိုက်တော့မှဟင်လာဇာနတ်သမီးငိုနေတာပဲမိစ္ဆာရေငိုနေတာကဘယ်မှာလဲရာဇဂျူကအရှင်မကတ္တမမထေရမြတ်ရဲ့ကြောင်းကောင်းကင်ယံကနေငိုနေတာကြားနေတာကသာဝတိယရှင်တော်မြတ်ဖေးအကြားနေတာဘလောက်ဒီနတ်သမီးအငိုကောင်းလဲဟလားအဲ့တော့လေနတ်သမီးငိုလဲငိုမြတ်စွာဘုရားကြီးလိုက်တယ်ဩဒီနတ်သမီးဒီနေ့အကျိုးတူရမှာပဲရှင်တော်မြတ်ဘုရားကိုယ်တိုင်တော်မကြွတော့ဘူးရောင်ကြီးတော်နဲ့ပုတ်လွတ်ပြီးတော့အဲ့ဒီကောင်းကင်ယံမှာငိုနေတဲ့နတ်သမီးအထံကိုရောင်ကြီးတော်နဲ့ကိုပွားကြွမြတ်စွာဘုရားရောင်ကြီးတော်ဒီတဝင်းဝင်းနဲ့ကိုပွားကြွလာတာလဲနတ်သမီးမြင်ဩရှင်တော်မြတ်ဘုရားငါထံကြွလာပြီပေါ့ပရိသတ်ကြီးဝမ်းနဲ့ပက်လက်ငိုနေရကနေဝမ်းသာတဲ့အမျက်လုံးလေးနဲ့မြတ်စွာဘုရားရဲ့ကိုစားရောင်ကြီးတော်နဲ့ကြွလာတဲ့ဘုရားရှင်ကိုကြော့ပူဇော်အဲ့မှာမြတ်စွာဘုရားကသမီးတိတ်တော့ကွယ်ငါသားတော်ကြီးအရှင်မကတ္တပတော်ကြီးယဟန္တာမထေရမြတ်ယဟန်တော်တို့ရဲ့ဝိနည်းစည်းကမ်းအတိုင်းလုပ်တာဒီနေရာမှာဘုန်းကြီးစကားကြံသွားတာလေးပရိသတ်တက်တက်ပြောပြအောင်အဲ့တော့အရှင်မကတ္တပမထေရမြတ်ကနတ်သမီးပြုခြင်းနဲ့ကုသိုလ်ကိုပြုခွင့်မပေးဘူးဆိုတော့ပရိသတ်တမျိုးအထိပယ်ကောက်စရာကြီးဖြစ်မနေဘူးလားစဉ်းစားစရာကြီးဖြစ်မနေဘူးလားတရားမှတ်သွားဘာဖြစ်လို့ပြောတယ်လို့ထင်တယ်ဟမ်ဟမ်အဲ့ဒီမှာအရှင်မကတ္တပမင်းနတ်သမီးတဲ့နောက်တစ်ချိန်သာသနာမှာရက်တောင်ကိုင်းပြီးတရားဟောမဲ့ဓမ္မကတိကတွေကလေအရှင်မကတ္တပမထေရမြတ်ကြီးရဲ့အနာမှာနတ်သမီးတစ်ပါးကအလုံးအကျွေးဖြစ်နေရှိနေတယ်လို့ထဲဟောရင်ငါအဲ့အတွက်မဟုတ်ဘူးသာသနာအတွက်သံဃာတွေအတွက်သိက္ခာကြစရာဂုဏ်နွမ်းစရာဖြစ်တဲ့အတွက်မလာခိုင်းတာအမလေးပရိသတ်ရတောင်ငယ်နဲ့ဓမ္မကတိကအရှင်မကတ္တပတော်ကြောက်တယ်အဲ့တော့ပရိသတ်ကြီးဒါနောင်လာနောက်သားတွေမှာဒီအမှန်မှားကြီးမဖြစ်နိုင်ဘူးလားဒါကြောင့်အရှင်မကတ္တပမထေရမြတ်ကခွင့်မပေးတာအဲ့ဒါကိုမြတ်စွာဘုရားထပ်ပြီးတော့ကွန်ဖန်းပြုတော့သမီးတဲ့အရှင်မကတ္တပမထေရမြတ်ကြီးကနင့်ကိုဒီချမ်းသာပြုခွင့်မပေးဘူးဒီကုသိုလ်ပြုခွင့်မပေးဘူးဆိုတာသူတားမြင့်ရမယ်ဝိနည်းစည်းကမ်းနဲ့ယဟန်တို့ရဲ့ကျင့်စဉ်အတိုင်းလုပ်တာပါသမီးစိတ်ဆိုးစရာလိုလားဒီနေရာမှာကြောင်းတကာကြောင်းအမတွေပို့ပြီးတော့တတိထားဖို့လိုတယ်တခါတခါကြာရင်ပြိတ္တရင်ကြောင်းတကာကြောင်းအမတွေကဘုန်းကြီးကိုကြော်ကြော်ပြီးတော့ကိုဖြစ်ချင်တာတွေကြီးပြောကိုလှုပ်ချင်တာတွေကြီးလှုပ်တာ
တန်ဃာရီကအကုန်ပြောလို့မကောင်းတော့ဝီနီစီကနဲ့မညီတော့ဓာလီဓာလီမလုတ်ပါနဲ့ပြောရင်တော့အမလီတို့ကတလောက်ကြီးဆောင်းထားတာဒါကြတော့တို့ကြတော့ခွင့်မပေးဘူးဆိုပြီးတော့တော်တော်များများဖြစ်ပါတယ်။ဘာဖြစ်လို့လဲမစည်းမလဲရင်နှင်းပြစ်တွေအများကြီးပဲလေ။ဟုတ်လား။ဘုန်းကြီးတို့လည်းကျောင်းတကာကျောင်းမှအများကြီးနဲ့ဒီပြဿနာမျိုးတွေအများကြီးရှိမှာနောက်ကျအေးစေးပြောပြတယ်။မဟုတ်ဘူး။ပညာရှင်ယဟန်နေကဲ့ရဲ့မယ်အလို့မြတ်စွာဘုရားမရှိလို့ဘုရားမဆူမငေါ့ပေမဲ့ဒီကနေ့ပညာတတ်ယဟန်နေရနေဟာမေဇိမကွန်ကြီးဆရာတော်ဒီလိုလုပ်တယ်ကွာဆိုပြီးရှက်စရာကောင်းလို့ခင်ဗျားတို့မလုပ်နဲ့သာသနာမှာသိက္ခာကြတယ်ပြောရတယ်အဲ့ဒါလည်းပရိသတ်ညခမ်းမောင်းနေပြီပြန်မလာတဲ့ကြောင်းမာတွေနှစ်ယောက်လောက်ရှိနေဟုတ်လားကိစ္စမကြည့်လေသူ့အတူမလာတဲ့ကိုကတော့စိုးစိုးပြောသူတားမြင်ရမယ်ကိစ္စကိုတားတာဒီဘယ်သူအလုပ်လဲယဟန်တော်ရဲ့အလုပ်ပဲပရိသတ်ရဲ့လူတွေမသိတဲ့ဝီနီးတွေအများကြီးလူလိုကြီးပဲအကုန်လုံးတွက်လို့မရဘူးအဲ့တော့ငါသားတော်ကြီးတားတယ်ဆိုတာကွာတဲ့သူ့အလုပ်သူလုပ်တာသူ့တောင်းဝန်သူကြည်အောင်ထမ်းတာပြီးတော့မှဖယားမေးလိုက်တယ်သမီးတဲ့ဟောဒီကိုယ်တော်ကောင်းမှုသည်ဘဝချမ်းသာနဲ့နိဗ္ဗာန်ချမ်းသာကိုရတယ်ဆိုတာငါသမီးကိုယ်တိုင်လည်းနှချမ်းသာကြီးရပြီးတော့ခံစားလို့နေပြီးနောက်တပြုတဲ့ဌာနကနေမြင်တဲ့သီလသီလကနေမြင်တဲ့ဘာဝနာအဲ့ဒီကုသိုလ်တွေပြုရင်လည်းဘဝချမ်းသာကနေနိဗ္ဗာန်ချမ်းသာရမယ်လို့ငါသမီးတည်ထားတယ်ဘဝချမ်းသာနိဗ္ဗာန်ချမ်းသာကိုဒီကုသိုလ်ကရတယ်လို့သိထားတဲ့အတိုင်းကုသိုလ်ကိုပြုကိုပြုရမှာကပြုသူရဲ့အလုပ်ပဲဖြစ်ပါတယ်ဆက်သာလုပ်ပါပရိသတ်ရေတားပင်တားညာတော်လည်းပဲလမ်းစဉ်မကြတဲ့ကုသိုလ်ကိုမလုပ်ဖဲနဲ့လမ်းစဉ်ကြတဲ့ကုသိုလ်ကိုဘုန်းကြီးနဲ့ဗက္ကံကံပြီးတော့မလုပ်ဖဲနေလို့ရမလားဒီဟာကချမ်းသာရတယ်ဆိုရင်ဒီအလုပ်ဒီလုပ်ရမှာဘုသူတောင်းအောင်လဲဒါနပြုနိုင်ရင်ပြုမယ်ဒီလားစောက်တည်နိုင်ရင်စောက်တည်မယ်ဘာဝနာပွားနိုင်ရင်ပွားမယ်ဟုတ်တယ်မလားအဲ့မှာမှမြတ်စွာဘုရားသမီးတဲ့အရှင်မဟာကတ္တဝမထေမြတ်ရဲ့ကျောင်းတော်မှာဝေယဝိဇ္ဇကုသိုလ်တွေပြုသလိုတခြားတခြားသောဒါနာကုသိုလ်တွေလည်းသမီးမြောင်များစွာပြုခွင့်ရပါတယ်ပြုလိုက်စမ်းပါဒါနာပြီးရင်လည်းဒါနာတဲ့မြင်တဲ့သီလကုသိုလ်တွေကိုစောက်တည်လိုက်စမ်းပါသီလပြီးရင်လည်းဘာဝနာဆိုတဲ့အမြင့်ဆုံးကုသိုလ်ကိုငါသမီးရောက်အောင်ပွားများလိုက်စမ်းပါဒါနနဲ့သီလကသမီးလိုချင်နေတဲ့ဘဝရဲ့ချမ်းသာလောကီချမ်းသာတွေထိတက်အစပေါင်းများစွာရနိုင်တယ်လို့သမီးတဲ့သမီးအတွက်ဘဝရဲ့နောက်ဆုံးပန်းတိုင်းနိဗ္ဗာန်ချမ်းသာရဖို့ဆိုရင်တော့ဘာဝနာတရားပါမရမယ်ပရိသတ်ကြီးနိဗ္ဗာန်ချမ်းသာလိုချင်တော့ဖယ်ထီးသွားမလဲနိဗ္ဗာန်ချမ်းသာရအောင်လိုချင်တော့ဘာဝနာချမ်းသာကိုပွားပါရှင်တော်မြတ်ဘုရားကပရိသတ်ကြီးဘာဝနာချမ်းသာကိုဟောလိုက်တာအဲ့ဒီမှာသမီးတဲ့စက္ကန့်တိုင်းစက္ကန့်တိုင်းလိုချင်နေတဲ့ဘဝချမ်းသာတောင်းတတဲ့လောဘတဏှာကြောင့်ငိုနေရတဲ့ငါသမီးမှာဆင်းရဲနေလိုက်တာတဏှာဆိုတဲ့သမုဒယသစ္စာကြောင့်ဟောဒီမှာဆင်းရဲဆိုတဲ့ဒုက္ခသစ္စာငါသမီးရနေပြီ။ကောင်းငင်ရမှာပဲပရိသတ်ရောင်ကြီးတော်နဲ့နတ်သမီးနဲ့ဖခင်နှစ်ယောက်ထဲဟောပြနေတာ။သမီးတဲ့မဂ္ဂင်ရှင်ပါအကျင့်တရားကိုပွားများလိုက်မှအဲ့ဒီမဂ္ဂင်ရှင်ပါကနေအမှန်မြင်ပြီးတော့နိရောဓသစ္စာဆိုတဲ့နိဗ္ဗာန်ကိုရောက်နိုင်မယ်သမီးဒါကြောင့်ဒုက္ခသစ္စာကိုငါသမီးပိုင်ပိုင်ခြားခြားနဲ့သိပါသမုဒယသစ္စာသည်ဒုက္ခသစ္စာဖြစ်ကြောင်းဖြစ်တဲ့အတွက်အဲ့ဒီသမုဒယသစ္စာအကြောင်းတရားကိုပယ်လိုက်ပါအေးနိရောဓသစ္စာဆိုတဲ့ဒုက္ခကတိန်ချုပ်ခြင်းရာနိဗ္ဗာန်ကိုဆောက်ရောက်တဲ့နိရောဓသစ္စာရဖို့ယံမဂ္ဂသစ္စာလို့ခေါ်တဲ့မဂ္ဂင်၈ပါးအမြတ်တရားကိုသမီးပွားများလိုက်စမ်းပါအဲ့ဒီမှာသစ္စာ၄ပါးအမြတ်တရားကောင်းငင်ရမှာရှင်တော်မြတ်ဘုရားကလည်းခေါ်တော်မူလာဇာနတ်သမီးကလည်းနာရင်နဲ့တတိတွေကတ်လို့မှတ်လိုက်တာမှတ်ရင်နာရင်မှတ်လို့ပရိသတ်ဒေသနာဆုံးတဲ့အချိန်မှာလာဇာနတ်သမီးအဲ့ဒီကောင်းငင်ရမှာပဲသောတာပန်အဖြစ်နဲ့တည်သွားပါပြီကဲပရိသတ်ကျင့်တဲ့ဆရာကောင်းလိုက်တာဘယ်နေရာမှာသောတာပန်ဖြစ်သွားတာလဲကောင်းငင်ရမှာပဲသောသောတော်ကဒီချမ်းသာမရမှကြောက်လို့ငိုနေတဲ့နတ်သမီးဒုက္ခသစ္စာပိုင်ချသည့်တမုဒိယသစ္စာကိုပင်និရောဓသစ္စာဆိုက်ရောက်ဖို့ရန်တော့မဂ္ဂသစ္စာပွားလိုက်တာတိပယ်ဆိုက်ပွားကနေပရိသတ်ရေသွားလိုက်တာသောတာပတ္တိမညံဖုန်ညာဆိုက်လို့အေးကောင်းငင်ရမှာပဲအရိယာနေပယ်ကိုရောက်တဲ့နတ်သမီးလေးတစ်ပါးဖြစ်သွားပါပြီသဘောပေါက်ပြီလားပရိသတ်ရေဘာကိုပြုလို့ဒါနကုသိုလ်ကိုပြုလို့သီလကုသိုလ်ကိုပြုလို့ဘာဝနာကုသိုလ်ကိုပြုလို့ဘယ်လိုပြုလဲခဏခဏပြုလို့တဲ့အကုန်လုံးဒီခဏခဏပြုခြင်းရဲ့အကျိုးဆက်ဒါနကနေသွားလိုက်တာဘာဝနာအထိရောက်ရင်းနဲ့ဒ
ီကနေ့ပြိဋ္ဌာန်အရိယာလမ်းစဉ်ကနေဘယ်ပဲဆိုင်တော့မလဲနိဗ္ဗာန်ချမ်းသာရောက်ပါပြီဒါကြောင့်အားလုံးစောစောပြောတဲ့နိဗ္ဗာန်ချမ်းသာအထိတကယ်မှန်တယ်ဒုပ္ပရိသဒါနာကောင်းမှုကုသိုလ်တွေကိုလည်းခဏခဏပြုပေးဖို့လိုပါတယ်သီလကောင်းမှုကုသိုလ်တွေကိုလည်းခဏခဏစောင့်တည်ကျင့်သုံးဖို့လိုပါတယ်ဘာဝနာကုသိုလ်လေးလည်းပါပြီးတော့ပွားများဖို့လိုပါတယ်ဒါကြောင့်အားလုံးဒါနသီလဘာဝနာကုသိုလ်များကိုခဏခဏပွားများနိုင်၍ဘဝချမ်းသာတဲ့နိဗ္ဗာန်ချမ်းသာလွယ်ကူစွာရကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်းသေတိတံသုဒ္ဓဗုဒ္ဓေနာသုနိတဝါဓမ္မဒေသနံအဝိနန္ဒနစိတ်တေနသာဓုသာဓုတိဘာသထာသာရဝတိယနာလာကြပါရဲ့ညာရကဓမ္မပေါင်းသူတော်ကောင်းတို့ဒုမိသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသောတအဖျာဖျာကိုပြီးစွမ်းတော်မူသောဖျာရှင်ကိုယ်တော်မြတ်ကြီး၏တန်ဒီကံအထံတော်မှဒေသီတံတဆင့်ခံကားဟောကြားအပ်သောဤမံဓမ္မဒေသနံကုသိုလ်ကောင်းမှုမှန်သမျှကိုပြုကြတဲ့အခါမှာခဏခဏပြုပြီးခဏခဏချမ်းသာရီတိုးနိုင်တဲ့အတွက်ကြောင့်ခဏခဏပြုနိုင်မှုရအတွက်ဤတန်ဟောကြားတဲ့ဤတရားဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာယုသိနာကြကြကုန်ကြီးသည့်ဖြစ်၍အဝိနန္ဒနာစိတ်တင်နာလုံးနှစ်သာရွှင်လန်းဝံမြောက်ဝံသာပိဋိခာကြကုန်ရဲ့အဝိနန္ဒနာစိတ်တင်နာဟောရီကိုယ်တော်ကြွလာတော်လေနောက်ကြတဲ့တရားစားတော်လေ၈နှစ်ဤခွဲနေပြီအောင်မလီအလိုက်သိသည်လေးနဲ့တနာဤလောင်းနဲ့ပြီးမဲထင်နာအောင်မလီသူထုံးသားတိုင်းတနာဤခွဲတော်နှွဲလိုက်သည်သာပဲရည်လို့တရားလေးရှိတဲ့ထင်စိတ်ထဲမှာမကြည်မလင်းနဲ့များပြန်သွားကြရမယ်ဆိုရင်ပရိသတ်တရားရှိတာလဲမှန်ပါတယ်ဟောဒီကိုယ်တော်လဲပင်ဒီဟာပြီးရင်မနဘံလောင်းမဲ့ဆွမ်းလောင်းပွဲမှာအစီအစဉ်တွေကိုသွားပြီးတော့ကြည့်ရအောင်မှာဖြစ်ပါတယ်သို့တော်တဲ့တဏှာဤလောင်းလေးဟောပြီးတော့ပြန်ခြင်းမင်းပြန်ခြင်းရတော်လဲဆရာတော်သုံးပါပေါင်းပြီးတော့ဟောဒီကိုယ်တော်ကိုကြောင်းအလူလဲပဲဟောခိုင်းခြင်းနဲ့ဟောအလူလဲဟောခိုင်းခြင်းနဲ့သိတာအတွက်ကြောင့်ဩဆရာတော်ကြီးလည်းကျေနပ်ပါစေတရားတွေလည်းတက္ကမတွေလည်းကျေနပ်ပါစေဆေဝင်ယုံလည်းပောင်းကြောင်းတကားကြောင်းမလည်းပောင်းနှစ်ပွဲစားကိုတစ်ပွဲပောင်းပြီးတော့နှွှဲရပါတယ်ဆက်အကြောင်းပြန်ပြောင်းလို့ရှင်းပြရင်ဒီကိုယ်တော်မျက်နာကြီးကိုပဲအလိုက်မသိတဲ့ကိုတော်ကြီးရဲ့လို့ကြည့်ပြီးတော့အပြစ်မတင်ရပါနဲ့ဒီကဆရာတော်ကြီးကိုလည်း၅မိနစ်လောက်တော့တွေ့ကြပါအောင်လက်ထောက်ဆရာတော်ကို၅မိနစ်နောက်စပါးကို၅မိနစ်ပောင်းရင်၅မိနစ်ကျန်တာကတော့ကြောင်းတကားကို15မိနစ်ပြီးလိုက်ပါအဲ့ဒါဆိုရင်နိုင်ဝက်ဂိုပီဖြစ်တဲ့အတွက်ကြောင့်ဟောဒီကိုယ်တော်တပါးတည်းပဲအပြစ်တော်မတင်အမှန်နည်းမြင်အောင်တွေးပြီးလာရလိုက်တဲ့တရားလေးကိုပဲကြည်ကြည်နဲ့နဲ့ကြည်ကြည်လင်းလင်းဝမ်းမြောဝမ်းသာပီတိဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော်သူတော်ကောင်းသူမြလောင်းတို့ရဲ့ကောင်းမြတ်တဲ့တွေးကြောတန်ကိုဘာတထာသုံးကြိမ်သုံးဝါနှုတ်မြတ်ဟာ၍ကောင်းစွာမသွေကျူးရင်လိုက်ပြနေကုန်ရသတည်းပါတိအလိုရှင်များနဲ့တပည့်တော်တို့ပေါင်းစုကြ၍ပြုခဲ့ကြသောအမျက်ဆုံးသောတရားအလိုတော်နှင့်ကုသိုလ်ကောင်းမှုစုစုတို့သည်ဘာတော်တရားလေးပါပုံရာဖြစ်သောသိတံကိုမရရအောင်သောသောနိုင်သည်ဖြစ်ပါစေသာရှင်မြတ်ဗျာရှင်မြတ်ဗျာတနည်းကုတရှိခဲ့သောတရှိခဲ့သောကုသိုလ်များ၏ကုသိုလ်များ၏အဘောပါကကိုအဘောပါကကို
တတ်ရှိထင်ရှားတတ်ရှိထင်ရှားပြီးပါဘိုးဘွားပြီးပါဘိုးဘွားဆရာသမားများနဲ့ဆရာသမားများနဲ့ဝဲတော်ကြီးသွားဝဲတော်ကြီးသွားပြီးပါဘိုးဘွားပြီးပါဘိုးဘွားဆရာသမားတို့အားဆရာသမားတို့အားစထား၍စထား၍31ဘုံ31ဘုံပြည်လေကုန်သောပြည်လေကုန်သောတတဝါတတဝါမင်းမာတို့အားမင်းမာတို့အားကုသိုလ်အမြတ်ကုသိုလ်အမြတ်ပြီးဝင်ငါပါ၏ပြီးဝင်ငါပါ၏သူဟာဖြင့်သူဟာဖြင့်မာတိအလူရှင်မာတိအလူရှင်ဖြစ်ကြကုန်သောဖြစ်ကြကုန်သောအလူရှင်များ၏အလူရှင်များ၏ကျေးဇူးရှင်ကျေးဇူးရှင်ခွေတော်သူခွေတော်သူဘာကင်ကြီးဘာကင်ကြီးကုလာရွှေကုလာရွှေဘိကင်ကြီးဘိကင်ကြီးတော်ခင်ဝင်းကြီးတို့နဲ့တော်ခင်ဝင်းကြီးတို့နဲ့အဖိုးဘွားများအားလည်းဘိုးဘွားများအားလည်းအတော်မြတ်သာ၍ဘုရားသာ၍ကုသိုလ်အမြတ်ကုသိုလ်အမြတ်ဤဝေငှပါ၏ဤဝေငှပါ၏အမြတ်ရာ၍အမြတ်ရာ၍ဝမ်းမြောက်ဝမ်းသာဝမ်းမြောက်ဝမ်းသာသာဓုခွန်နိုင်ကြည်လျင်သာဓုခွန်နိုင်ကြည်ပေါင်းမြတ်သောပေါင်းမြတ်သောဘုံဘဝ၌ဘုံဘဝ၌ကျမ်းမာချမ်းသာကျမ်းမာချမ်းသာဝမ်းသာရသည်ဝမ်းသာရသည်ကြည့်ပါစေသောကြည့်ပါစေသောအာမေန်ကာရဏိယမိယာမိယာမိယာဒီလိုမူကြပါဘုရားသာဓုသာဓုသာဓုအာလောအာလောကာရဏိယမိယာမိယာမိယာဒီလိုမူကြပါပြုတိုင်းကြကုန်၍ဘောချမ်းသာကလည်းနိဗ္ဗာန်ချမ်းသာတဲ့ဤတိုင်းဘုရားကြပါစေ။ထေရကြီးဘုံရောင်ကပါလွှမ်းဤမြတ်စေတီ။ကာလနာတရာဝုဒုချာ